ယုံမယ်တက်စနိမှာမနက်ကေကိုအလုံးလုံးမဲ့ခေါင်းစဉ်တွေအကြောင်းအရာတွေထည့်ရမယ်ခေါင်းစဉ်တွေပါမယ်ခေါင်းစဉ်ထည့်ရနေပြီးတော့အကြောင်းအရာလေးတွေကွာထည့်ပြရမယ်တက်စနိမ်နော်ပြီး duration ကွာဒီ time ဖြည့်ကျူတွေထောက်မှာဖြစ်တဲ့အတွက်ဒီအလုံးကဘလောက်ကြာလုံးမှာလဲသူက hour လာပြီးလို့ရှင်ဒေးလာဘယ်နှစ်ရက်လောက်မှလဲဘယ်နှစ်ပတ်လောက်မှလဲเนาะအထူးပြည့်ဒေးနဲ့ week နဲ့ရှိမယ် step ဒီအလုပ်ကိုကျွန်တော်ဘယ်ဒိတ်ကနေစပြီးတော့လောက်မှလဲเนาะဘယ်ဒိတ်ကနေစပြီးတော့လောက်မှလဲကျွန်တော်တက်မှတ်ပေးရမယ်ပြီးတဲ့အခါမှာဘယ်ဒိတ်ကနေစပြီးတော့လောက်မှလဲဆိုတော့ကျွန်တော်ခေါင်းစဉ်ဆိုတော့ပေးစရာမလိုเนาะခေါင်းစဉ်ဆိုတော့ duration တို့ step တို့ပေးစရာမလိုဘူးမှတ်တကယ်ကိုအလုပ်လုပ်တဲ့အကြောင်းအရာကိုတားလျင်ဘယ်နှစ်ရက်လောက်မှလဲเนาะပြီးတော့ဘယ်နေ့စလောက်မှလဲဆိုတာရွေးပြရမယ် finish ကကြတော့ရွေးစရာမလိုဘူးဘာဖြစ်လဲဆိုတော့ကျွန်တော်ဒီနေ့ကနေဘယ်နေ့ကနေစပြီးတော့လုပ်မယ်ဘယ်နှစ်ရက်လုပ်မလဲဘယ်နှစ်ပတ်လုပ်မလဲဆိုတာ finish ကအော်တိုထုတ်ပေးမယ်ဒါမှမဟုတ်အော်တိုတူတူထုတ်ပေးမယ်ကွာနှစ်ရက်ဆိုနှစ်ရက်စာတပတ်ဆိုနဲ့တပတ်စာဒါပေမဲ့အဲ့လိုမျိုး step နဲ့ finish ကြားထဲမှာတပတ်မှာ9ရက်ရှိရဲ့ထဲမှာလုပ်လုပ်တဲ့ရက်တွေရှိတယ် working time เนาะလုပ်တဲ့ရက်မှာဆိုလို့ရှိရင်တချို့ဟာနေတဲ့နေ့ပိတ်တယ်เนาะပြီးလို့ရှင်စနေတဝက်တချို့ကအဲ့လိုမျိုးပါအဲ့လိုမပိတ်တဲ့ရက်တွေမပိတ်တဲ့ရက်တွေတော့ရှိတယ်ဒါပေမဲ့ programmer ကြတော့သူကအော်တိုနေနဲ့သူကစနေတနေ့ကနေပိတ်ထားတယ်ကိုကစနေကိုရဲ့အလုပ်ထဲမှာစနေနေ့မပိတ်ဘူးစနေတဝက်ဒါမို့ရှင် Sunday ပဲပိတ်တာတို့ဒါမို့ရှင်ဂျာရက်ထဲမှာ Monday to Friday ထဲမှာဆိုရင်လဲတချို့ Monday ဖြစ်နေဆိုပေမဲ့ရက်ကြီးဟိုဟာ holiday တွေဟိုလိုမျိုးပေါ့ဒီအာစာဒီနေ့လော်လည်ရည်နေအဲ့လိုမျိုးပိတ်ရက်တွေမျိုးရှိခဲ့မယ်အများပြည်သူရုံးပိတ်ရက်ပေါ့နော်အဲ့လိုမျိုးရှိတယ်ဆိုတော့ပြီးတော့ပြင်ရမှာသူစီမှာရှိတာကသူ့ရဲ့ default ကစနေတင်းကနေကိုကဘာမှမလုပ်ဘူးဆိုရင်စနေတင်းနေသူကသူပိတ်တယ်အလုပ်ချိန်ကလည်းသူတက်မှတ်တဲ့အလုပ်ချိန်ရှိဒါတွေကြတော့ကိုမန်တကယ်ကိုအလုံးမှာဘယ်လိုမျိုးရှိမလဲဆိုတာပြင်ပေးရမယ်နော်အဲ့ဒါတွေကပြင်ပေးရမယ်ပြီးမှအဲ့ဒါပြောမယ်ပြင်ပြီးဒီဇတာရှိမယ် resource ရှိမယ်နော်အဲ့ဒါတွေပြီးတော့ column တွေထပ်ထည့်လို့ရတယ်ဆိုအကြောင်းရအဲ့ဒါဆိုရင် sample တွေနဲ့ဆိုလို့ရှိရင်ကျွန်တော်တို့ကအဲ့စမယ်ကျွန်တော်လုပ်လို့မဲ့အကြောင်းအရာကHSMA Award Excavation ကျွန်တော် Award Excavation လုပ်တယ်ဒါမို့ရှင်ဟက်ကူလုပ်ဖြစ်မယ်စမ်းထဲမယ်လည်းမျိုးပေါ့စမ်းဖီလင်းကျွန်တော်လုပ်ခြင်းတဲ့အကြောင်းအရာတွေကိုကျွန်တော်တို့ရေးသွားလိုက်ခေါင်းစဉ်နေနော် HSMA ပေါ့နော်အဲ့လိုရေးသွားလိုက်ဒါပေမဲ့ကျွန်တော်တို့ကအဲ့စဲလူမျိုးပဲကျွန်တော်တို့ကဒီလိုဆွဲချလို့ရတယ်နော်ဒီလိုဖိပြီးတော့ဒီကနေဆွဲချလို့ရတယ်တမုန်ရှင်တရားနေပေါ်လဲဆွဲတင်လို့ရတယ်အဲဒီဆဲတော့အပေါ်ဆွဲတင်လို့မရဘူးနော်အဲဒါခုဒါဆက်မယ်နော်ကွာကိုမနေ့ကလှုပ်တဲ့ခေါင်းစဉ်လေးတွေကိုထည့်တယ်ကိုက Award Excavation လုပ်မယ်ဆိုတာကခေါင်းစဉ်နေပဲ Award Excavation ကဘယ်နှစ်ရက်လှုပ်မှာလဲနော်ပြီးတော့ဘယ်နေ့စလှုပ်မှာလဲဆိုတာထည့်သူ့ရဲ့အထဲမှာအကြောင်းအရာတွေရှိတယ်နော်အဲအဲထဲမှာအကြောင်းအရာတွေရှိတယ်ဆိုတော့အဲဒီစမဲဖူတင်ကိုအတွက်ကိုမြေတူတာဘလောက်လဲရေဒီနီဝါဘလောက်လဲဥမာ F1 မှာဆိုရင်ဘယ်နှရက်လောက်မှာလဲဘယ်နှီးလောက်မှာလဲ F2 ကဘလောက်အဲ့လိုမျိုးပေးရမှာဒါကခေါင်းစဉ်ဆိုလို့ရှိရင် duration နဲ့ step လုံးဝမပေးနော်သူကသူကိုကရှာမှာဘယ်နှရက်လဲဘလောက်လဲဆိုတော့ကိုကရှာခိုင်းမှာနော်ရှာခိုင်းမှာဖြစ်တဲ့အတွက်ခေါင်းစဉ်ဆိုလို့ရှိရင် duration နဲ့ step လုံးဝမပေးနဲ့နော်သူကတကယ်လို့လို့တဲ့သူရဲ့အထက်အကြောင်းအရာတွေပဲ duration step ပြရမယ်နော်ခေါင်းစဉ်သူက level တွေတကယ်လို့အထက်မှာရှိလာပြီဆိုတော့ level တွေခွဲရှိသည် level အခုညီးနေတယ်နော် level မခွဲရသေးဘူးဒါအဓိကပြောချင်တာကကိုယ်မနေ့ကလို့တဲ့အကြောင်းအရာခေါင်းစဉ်လေးတွေကိုရေးချတာဟမ်ခေါင်းစဉ်လေးဖြစ်တဲ့အတွက် duration နဲ့ step ကိုကျွန်တော်တို့မပေးနော်ကျွန်တော်မပေးဒါဆိုရင် our excavation ထဲမှာ footing drop block ကျွန်တော်ဂျာထဲမှာထည့်ခြင်းနေဆိုရင်ဒီလိုအဲအဲဒီဆက်လက်လုပ်မယ်ပြီးတော့ insert key ကွန် insert key ဆိုတာ keyboard ထဲက insert key ကိုနှိပ်လို့ရတယ်ဒါမှမဟုတ် right click insert insert task ကိုနှိပ်လဲရတယ် insert task ကိုနှိပ်လို့ရတာ new task အဲ့လိုမျိုးပေါ်နေလိမ့်မယ်နော်ဒါမှ insert ကိုနှိပ်လို့ရှင်ဘာမှစာသားမပေါ်ဘူး right click insert task ကိုနှိပ်ခုနလို new task တွေပေါ်နေတယ်တူတူပဲကြိုက်တာကိစ္စမရှိကိုထည့်ကျင်တာကိုဆက်လက်လုပ်insert key ကိုနှိပ်လိုက်ဂျာထဲမှာကိုပါထည့်မဖူတင်အတွက်ခေါင်းစဉ်မဖူတင်ကိုကိုကလုပ်မှာဖူတင်အများရှိတဲ့ခေါင်းစဉ်ပြန်ကွဲမယ်ခေါင်းစဉ်ဆိုလို့ရှိရင် duration နဲ့ step ကိုကျွန်တော်မပေးဘူးဖူတင်ထဲက F1 ကိုကျွန်တော်ဆွဲချတယ် F1 ပဲဖြစ်တယ်နော်
F1 ကိုဆွဲချတယ် F1 ပဲဖြစ်တယ် F2 သူကမတူသူ F1 F2 เนาะသူကအဲဇဲလိုမျိုးမဟုတ်သူကကြာ F1 F2 F3 ဒါเนาะသူက duration ကဘယ်လောက်လဲ step ကဘယ်လောက်လဲ duration နဲ့ step နဲ့ပြီးမယ်ကွာကြတော့တကယ်လို့1 week တပတ် 1 week တော့ဒီတပတ်စာဖြစ်သွားမယ်ဘယ်လောက်ထိကြာချိန်နေဆိုဒီဘက်မှာလာပြီးတော့ကြည့်လို့ရတယ်နော်ဘယ်ကနေဘယ်ထိဒါဆိုလို့ရှင်ကိုအလုပ်ထဲမှာကိုအမှန်တကယ်လုပ်တဲ့ဒိတ်ကိုပေးရမှာပေးရမှာဖြစ်တဲ့အတွက်ကုလရမယ်နော်ဒါကွန်ပျူတာဒိတ်မှာရှိတဲ့အတိုင်းသူကပေါ်နေမယ်အဲ့နေပြီးတော့သူတို့ဒိတ်တွေချိန်လို့ရတယ်တကယ်လို့များကွန်ပျူတာဒိတ်ကိုကိုကပြင်ကျင်တယ်နော်အဲ့ဆာဒီနေ့လုပ်တဲ့ကိုအစင်းလုပ်တဲ့နေ့ကလောက်တဲ့ရက်တွေမဟုတ်ဘူးဆိုရင်တော့ကိုကပြန်ပြီးတော့ပြင်ကျင်နေစေကွန်ပျူတာပြင်ကျင်နေစေအောင်ဆုံးကဒီ date ကိုကွန်ပျူတာ date ကိုနှိပ်နှိပ်ပြီးတော့ change date and time ကိုနှိပ် change date and time ထဲမှာ change date time နော်အဲ့မှာဆိုရင်လက်ရှိ2016ဖြစ်နေတယ်ပြန်နေပြီးတော့ကိုလိုချင်တဲ့ date ကိုရွေးလိုက်နော်ပြန် okay okay ဒါဆိုလို့ရှိရင်ဒီညမှာ date လာ change တော့မယ်ဒါရကွန်ပျူတာဒိတ်ချိန်ပြရမယ်ကွန်ပျူတာဒိတ်ချိန်တာက Windows 7 Windows 8 Windows 10မှာပုံစံနည်းနည်းလေးအပြောင်းလဲရှိရနော်တူတူပါပဲကွန်ပျူတာဒိတ်ကိုကိုကချိန်ပြရကိုတော့မဲ့ဒိတ်ကိုနော်အဲ့ဆက်မဲ့ကိုစမဲ့ရက်ကိုရွေးလိုက်ကိုကတပတ်လို့ပြလိုက်တာနဲ့ဆိုရင်ဒီမှာ Tuesday ကိုပြထားတာတရက်နေ့နော် January တရက်နေ့ပြထားပြီးတော့ကိုကတပတ်လို့ပြလိုက်တဲ့ချိန်မှာသူက Monday ထိဖြစ်သွားတယ် Monday ဆိုတာ10ရက်နေ့ထိတရနေ့ရနေပြီးတော့ရှင်းနေသည့်အမကြားထဲမှာပိတ်ရက်ရှိနော်တရနေ့ရနေရှင်းနေတပတ်လို့ပေးလိုက်တာနဲ့စနေနေ့ပိတ်ရက်ကကျော်သွားနော်တကယ်လို့လုံးမှာဒီမှာတပတ်ပင်ဆိုပေမဲ့လည်း9ရက်ငါမဟုတ်ရှင်တပတ်မဟုတ်ပဲနဲ့ကိုက6ရက်လို့ပေးလိုက်မယ်6ရက်လို့ပေးလိုက်တဲ့မှာသူက1ကနေစပြီးတော့9ဖြစ်သွားတယ်ဘာလဲဒီစာရင်6ရက်ဆိုတော့3 4 5 5 5ရက်နော်ဒါမဲ့စနေစင်းပြီးပိတ်လဲတဲ့ခါကျတော့8ရက်စဉ်6ရက်ပြီးတော့9မှာပြန်ဆုံးသွားတယ်နော်သူကစနေစင်းပြီးပိတ်ထားတာပြီးတော့မှဒီ working time ဒီအချိန်လေးပြန်ပြီးတော့ပြင်ပေးရမှာနော်ဒါကိုအဓိကပြောချင်တာ duration နဲ့ step finish ကအော်တိုဖြစ်နေမယ်ဒါဆိုရင်စနေစင်းတွေကကိုယ်အလုပ်ချိန်အဲ့လိုမျိုးမဟုတ်ဘူးပိတ်ရက်ကအဲ့လိုမျိုးမဟုတ်ခဲ့ဘူးဆိုရင်နော်တခါလေးပြင်ရမယ်ဟမ်ဒါဆိုဒီကံပြင်မယ်ဒီကံဒါဆိုလို့ရှင်ကို working time တွေထပ်မံပြီးတော့အလုပ်ချိန်တွေပြင်မယ်နော်ပြင်မယ်ဆိုလို့ရှင်ကျွန်တော်ပေါင်နှိပ်မှလဲဆိုတော့ format ရှိတဲ့ view project ထဲက chain working time project ထဲက chain working time chain working time ထဲမှာ working အလုပ်လုပ်တဲ့ရက်အဖြူရောင် networking အလုပ်ပိတ်တယ်ဒီမှာစနေနေ့တွေတော့ပိတ်ထားတယ်ပြီးတော့ a day working hour เนาะပြီးတော့ဒီ33ရက်လမ်းကုန်တာရှိရတယ်လို့တခြားဟာတယ်เนาะ exception တွေရှိတယ်ဒါပေမဲ့ तू ကအလုပ်ချိန်မှာ programmer default ပါနေတာက working time for January 1 तू ကကြာတော့8 to 12 1 to 5ဖြစ်နေတယ်ကိုရဲ့ပြင်မှာကိုအမှန်တကယ်လုပ်တဲ့အလုပ်ချိန်ကဒီလိုမျိုးမဟုတ်ခဲ့ဘူးစီเนาะအလုပ်ချိန်ဒီဟာတွေပြင်ပေးရမယ်စနေနေ့ကိုပြင်ပေးရမယ်เนาะပြင်ပေးရမယ်ဆိုတော့အခုလက်ရှိတရနေ့က8 to 121 to 5 နှစ်ရက်နေလဲ8 to 12 1 to 5 to default ဖြစ်နေမယ်စနေနေ့ရပိတ်ရက်ဖြစ်နေမယ်ဒါစနေသူ့ကိုပြင်ကျင်တယ်နော်ပြင်ကျင်တယ်ဆိုတော့1 week ကိုရွေးမယ်ကိုကတီကံက1 Monday to Friday အဖြူရအလုပ်လုပ်တဲ့ရက်ဖြစ်တယ်စနေနေ့ကိုကပြင်ကျင်တယ်နော်ဒါမှမဟုတ်ပြင်ကျင်တယ်ဆိုသူ့ကို select လုပ်နော်ကိုပြင်ကျင်တာ select လုပ်ပြီးတော့ဒီမှာ1 week ထဲမှာ click 1 week ကို click ပြီးတော့ detail ကိုပြင်မယ်နော် one week ကိုကလေးဒီ day ကိုပြင်မယ်ဒီ day ကိုပြင်မှာကစမယ် Monday က Saturday working time Monday ဆိုရင်သူက working time လား non working time လားဒါမှမဟုတ် specific working time အချိန်ကဘယ်လောက်ကိုပေးခြင်းလဲကိုပေးခြင်းအချိန်ကိုဒီမှာရွေးပြင်ခြင်းလဲဆိုရင် specific working time ကိုရွေးမယ် from ဘယ်နေ့အစမယ် 9 to 12 Motion 1 2 6
ကွာကိုပြင်လို့ရနော်အချိန်ဒီ၃ဆိုင်ညာဆိုင်ပါညာဆိုလဲဒီမှာတွားပြပြင်နေရတယ်ဒါဆိုမန်ဒေးလို့ပေးလိုက်တာနဲ့ဆိုတော့ तू อ่ะမန်ဒေးလို့ပေးဆိုမန်ဒေးတိုင်း every monday ဒီ तू อ่ะ9 to 12 1 to 5ဖြစ်သွားမယ် तू အချိန်က the fuck က8 to 12 1 to 5ဖြစ်နေမယ် okay နေလိုက်ဒါဆိုရင်ဒီမှာဒီ monday က9 to 12 1 to 3 now the bad monday ကလည်း9 to 12 1 to 5 now the bad तू อ่ะ monday တိုင်းကဘာဖြစ်လဲဆိုတော့92 1 to 5 ဖြစ်ပြီမြင်ပြီးတော့ Tuesday က Tuesday Thursday Thursday Wednesday က8 to 12 ဒါက8 to 12 1 to 5เนาะအပြင်ကျင်တဲ့ထပ်မံပြီးတော့ပြင်ပေးရမယ် Monday ပြီးမှ Wednesday ပြင်ကျင်တယ်ဆိုရင်တော့မ9 to 12 1 to 6နော်အဲဆိုတရက်လိုက်ပြင်လိုက်တာနဲ့ဆိုရင်အလုပ်ချိန်တွေက Monday to Friday မှာတရက်ချင်းစီကိုအလုပ်ချိန်တစ်ခါတည်းပြင်ထားမယ်။တရက်ပြင်တာနဲ့ဆိုတာ every ဖြစ်သွားမယ်နော်အကုန်လုံးပြင်သွားမယ်။အဲ့လိုပြင်သွားတဲ့အခါကျလို့ရှင်ဒါ Monday to Friday ထားပါတော့ပြင်ပြီးသွားပြီ။စနေတင်းငွေစနေကိုရွေးမယ်။စနေဒီဘာဖြစ်လဲဆိုတော့ Nan Walking အလုပ်ပိတ်နေတယ်။အလုပ်ပိတ်နေဖြစ်တဲ့အတွက်ကိုကပြင်မှာဖြစ်တဲ့အတွက်ဒီ day တည်းမှာ Saturday ကိုရွေးမယ်။Saturday ကိုရွေးမယ် Saturday က non working time ဖြစ်နေတယ် run ဆိုသူ့ကိုအချိန်ပြင်မယ်ကိုက network တာမို့ရှင်ရက်အပြည့်เนาะ network လုပ်ခြင်းနေဆိုတော့သူ့ကို specific working time မှာ9 to 12 ဒါ network ဆိုရင် network တာမို့ရှင်ရှိသေးတယ်ဆိုရင်เนาะ1 to ဘလောက်မှာ1 to 4အဲ့လိုပေးလိုက်တာနဲ့ဆိုလို့ရှင်စနေနေ့က92 1 to 4ဖြစ်သွားတယ်ဒါဆိုနောက်တစ်ပတ်စနေကလည်းအဲ့ဒီတိုင်းနောက်တစ်ပတ်စနေကလည်းအဲ့ဒီတိုင်းနော်ဒါဆိုလို့ရှင်ဒါဆိုရင်အခုစနေနေ့ကနေတဝက်လားရက်ပြည့်လားစန္ဒယထားပါတော့လုတ်ပိတ်ရက်ညာနော်ပိတ်ကြမယ်မပိတ်ဘူးဆိုတော့ပြင်လို့ရတယ်ဒါဆိုခုလက်ရှိလုတ်ပိတ်တာကစနေနေ့တရက်ပဲပိတ်သွားမယ်ဒါဆိုခုနလူမျိုး duration step ပေးတဲ့အခါကျရင်မတူတော့နော်ဒါဆိုရင်စနေနေ့ကလည်းပြင်ပြီးသွားပြီနောက်တစ်ခုပြောချင်သေးရဲ့ဒီဂျာရက်ထဲမှာပဲပိတ်ရက်တွေရှိသေးတယ်တချို့တလေရက်တွေပဲပိတ်မယ်နော်တချို့တလေရက်တွေပဲပိတ်မယ်တချို့တလေရက်ဆိုအာဆာနီဂျန်နရီ၄ရက်နေ့တရက်ထဲပဲနော်အဲဒီမှာ၄ရက်နေ့ကအာဆာ၄ရက်နေ့ကလွတ်လပ်ရေးနေ့ဖြစ်ဖြစ်တခြားပိတ်ရက်ဒီတရက်ပဲဒီတရက်ပဲဆက်ခွန်းလုံးဒီကောင်ကိုယူလိုက်တယ်ဒီ day ကိုနှိပ်လိုက်တယ်သူကကြတော့ Thursday ဆိုပြီးရွေးပြီးတော့အဲ့ဒီနေရာမှာပိတ်လိုက် work non work အလုပ်ပိတ်ရလို့ကြေညာလိုက်ပြီးဆိုတာ ਨੇ အဲ့ Thursday တိုင်းဒီအလုပ်ပိတ်ရတွေဖြစ်သွားတယ်အခုပြင်ချင်တာကအဲ့ဒီလအထက်မှာအဲ့တရက်ထဲကိုပဲပြင်မှာနော်ဘာဆိုတော့သူကလွတ်လပ်ရည်ဒီဆိုတာတနေ့မှတရက်ပဲရှိတယ်အဲ့လိုပုံစံမျိုးဆိုတော့ဒီကနေပြီးတော့ပြင်လို့မရတော့ဘူးနော်ဒီကနေပြီးတော့ပြင်လို့မရတော့ဘူးအစင်သူကိုကလေးနောက်တစ်ကြောင်းကလေးကလေးပြည့်တဲ့ခါကျနောက်တစ်ကြောင်းထပ်ကလေးတမိုက်တရားကလေးလေးရနော်ဟိုနောက်တစ်ကြောင်းကလေးပြည့်တော့သူကတီကောင်ဆိုရင်၄ရက်နေ့ဆိုရင်၄ရက်နေ့ရွေးမယ်၄ရက်နေ့ကနေပြီးတော့၄ရက်နေ့အထိတရက်ပဲဆိုရင် 4 to 4 တရက်ဆိုရင် 4 to 5 ဒါဆိုရင်၄ရက်နေ့ကနေ၄ရက်နေ့ဒီတရက်ထဲကိုဒါဒီဒီတရက်ထဲကိုဒါဒီ day 2 day ပါနေလဲ Thursday เนาะ Thursday ဒီမှာဒီတရက်ထဲပဲဒီမှာအောက်ကတွေ့တယ်เนาะ minus တရက်ထဲပဲ 2D non working ဒါဆိုအဲ့လိုမျိုးလောက်လိုက်ပြီးဆိုတာ ਨੇ ဘာဖြစ်သွားလဲဒီ၄ရက်နေ့တရက်ထဲဒါလရင်၄ရက်နေ့တရက်ထဲဒါလရင်သူကကြတော့ non working ဖြစ်သွားတယ်လောက်ပေးရဖြစ်ဒါမှမဟုတ်ဒီနေ့ကအဲ့ရက်တရက်ကိုနေ့တစ်ဝက်ပဲဆိုရင်နေ့တစ်ဝက်ပြင်လို့ရတယ်ဒါတရက်ထဲကိုဒါပြင်တာတရက်ထဲကိုဒါဘာမှဘယ်ရက်နဲ့ဘယ်ရက်ထိ10ရက်ပိတ်တယ်လို့10ရက်ဆိုရင်4ရက်နေ့နေပြီးတော့မှ10ရက်နေ့ထိအဲဆိုပြေးလိုက်ရင်4ရက်နေ့နေ10ရက်တောင်းဆောင်အလုပ်ပိတ်ရက်ဖြစ်သွားတယ်ဒါဆိုလို့ရှင်အလုပ်ချိန်တအားကြတော့ဘာမှအလုပ်ငန်းမစခင်မှာဒီကောင်ကိုတော့ဒီ working time ကဒီ company တစ်ခုနဲ့တစ်ခုအလုပ်ငန်းတစ်ခုနဲ့တစ်ခုကပိတ်ရက်တွေမတူကြအောင်အဲဒါကြောင့်မလို့အရင်ဆုံးပြင်ထားမယ်အဲ့ဆို6ရက်ပေးထားတယ်စာမာက6ရက်ပေးထားမယ်စာမာကတရက်နေ့ကနေစမယ်6ရက်ဆိုတော့ဒီနေ့3 4 5 6 6ပြီးတော့စင်စန်ဒီပိတ်ပြီးတော့7ရက်နေ့မှာပြန်စမယ်ဒါ
ကခုနအခုမှပြင်လိုက်တာနော်ဒါမှမဟုတ်ဒီဒါမှဆိုရင်6ရက်ဆိုရင် January 2ရက်နေ့တရနေ့ဆိုတင်းနေ့3 4 5 6ခွန်8နော်8ဆိုတော့8ဆိုတော့10 7 8ဆိုတော့9 10နော်သူက7မှာပြင်ဆုံးသူကသူအော်သူကိုပြတဲ့အတိုင်းပြန်ပြီးတော့ချိန်တော့အဲ့ဒါ week နဲ့ day နဲ့ကဒီရက်တွေများလာတဲ့အခါမှာ week နဲ့ဟွာနဲ့ကနော်ဥပမာဆိုရင်8ရက်9ရက်နဲ့ဒါစင်9ရက်က10ရက်နေ့ဟုတ်ပြီနော် 1 week လို့ပေးလိုက်မယ်9ရက်နေ့အာရတ္တိထားမယ်ဒါဆိုလို့ရှင်ကိုယ်အမှန်တကယ်ခေါင်းစဉ်တွေကိုခွဲမယ်ခေါင်းစဉ်ထဲနေပြီးတော့မှအမှန်တကယ်လှုပ်လှုပ်တဲ့ရက်ကိုအင်းဆက်နဲ့ခေါ်မယ်ခေါ်ပြီးတော့မှဘယ်နှစ်ရက်လှုပ်မှလဲဟုတ်ပြီနော်ဘယ်နှစ်ရက်လှုပ်မှလဲပြီးတော့ဘယ်နှစ်စာလှုပ်မှလဲပေးမယ်လူပေးနိုင်ဖို့အတွက်အရင်ဆုံးမပေးခင်မှာ project ထဲကအခုလူမျိုး chain working time ပြင်ပေးရမယ်ဒီတလစာအတွက်ပေးရဘလို့အလုပ် chain ဘလို့တခါတည်းပြင်ထားမှရမယ်နော်အဲဆိုရင်ကျန်တဲ့လူပဲလိုက်ပြီးတော့ပြင်မယ်သာစံပယ်နေနဲ့ဘယ်နှရက်လောက်မှလဲဆိုတာကိုပေးလိုက်တဲ့ကိုပေးလိုက်တဲ့ရက်ပေါ်မှာဒီဘက်မှာတွားပြီးတော့နော် grab day တွေတွေ့ရမယ်။ဒါဆိုလို့ရှင် F1 ကသူကတရက်နေ့မှာစတဲ့9ရက်စာလောက်မှာ F2 ကဘယ်နှရက်လောက်မယ်။နှစ်ရက်ကတရက်နေ့မှာလောက်မှာလား။ဒါမလို့ရှင် F1 ဒီမှာ F2 လောက်မှာလားစဉ်းစားမယ်။အဲ့တော့ F1 B မှာ F2 လုံးမှာလားအတူတူလုံးမှာလားဘယ်လိုမျိုးလုံးမှာလဲအဲ့ထပ်ပြီးတော့ပြင်ရမယ်တခါတည်းနော်အဲ့ဆိုတခါတည်းအဲ့လို link တွေပြင်နိုင်ဖို့အတွက်ဆိုရင်ကိုယ်ကကြိုက်တာစာမှာ F1 ကဒီတရက်နေ့မှာစတယ်ဒါပေမဲ့9ရက်အတွက်အတူလုံးနေမယ် F2 ကအဲ့ဂျားထဲမှာကိုယ်ကြိုက်တဲ့ရက်ကိုပေးလို့ရကိုယ်စတဲ့ရက်ပြရမယ်ပြီးတော့ကိုယ် duration ပေးထားပြီးတာနော်ကိုယ်ကြိုက်တာပေးလို့ရဒီမှာ B မှာလုံးမယ်ဆိုရင်ဒါက2လပိုင်းတည်း5 week ဖြစ်သွား sorry 5 week နေမရအောင် 5 မလေးရက်တော့ဟာတော့4ရက်4ရက်ဆိုရင်အခုဒီကောင်ပြီးမှာက6ရက်နေ့ပြီးမှာဒါဆိုဒီကောင်ကနေ6ရက်နေ့ပြီးရနေစလုံးရင်6ရက်နေ့နေ9ရက်နေ့လုံးမှာလားဟမ်ဒါပေမဲ့ဒီကောင်နေပြီးတော့10ရက်နေ့ပြီးတယ်10ရက်နေ့မှာပြန်လုံးမှာလားအဲ15ရက်နေ့နေပြန်လုံးမှာလားเนาะအဲ့လိုပေးရမယ်ဒါတော့ကိုစကျင်လို့စလို့ရတယ်အဓိက start date ကိုပဲကိုကပေးရမှာနောက်ထောင်းစစ်ရှိဟုတ်ပြီအခုချိန်မှာကိုကဆက်စချင်းမှာ2016 date နဲ့ယူထားတယ်ပြီးတော့မှ2016 date ကနေပြီးတော့ကိုက2018 date ကိုပြင်ထားတယ်ဒီနေရာမှာတော့ date က2018ဖြစ်သွားပြီမဲ့ဒီဘက်က2016ဖြစ်နေတယ်ဆိုရင်ဒီမှာကိုတကယ်လောက်တဲ့ grab date ဒီမှာကြည့်လို့မရတော့ဘူးเนาะကြည့်လို့မရတဲ့အတွက်ဒီ date ကိုပြန်ရွှေ့ပေးရမယ်ဒီ date ကိုပြန်ရွှေ့ဖို့အတွက်ဒီအပေါ်ဆုံးမှာ timeline ဆိုရင်ရှိတယ် timeline မှာ start နဲ့ finish ဆိုပြီးတော့ရှိတယ်စတဲ့ဒီကိုပေးရတဲ့ date ပေါ်မှာစအဆုံးဆိုပြီးတော့ပေးထားเนาะအေးပေးထားတဲ့တဲမှာကိုလက်ရှိဆိုရင်ဒီက2016ဖြစ်နေတဲ့ step ကကိုစမဲ့ဟာကိုရွှေ့เนาะဘယ်ကနေစရွှေ့มาလဲအဲ့စမဲ့ဆိုရင်ဒီက2018ဘလောက်အဲ့လိုလိုက်ရွှေ့အစင်ကံကရွှေ့နော်ရွှေ့ဒါမလို့ရှင် project ထဲကနေပြီးတော့ဒါက start date ကိုစတဲ့ date တလပိုင်းတရက်နေ့ကနေစထားတယ်အဲလိုက်ရွှေ့နော်လိုက်ရွှေ့မယ်ပြီးဒီကောင်ဒီလိုလိုက်ရွှေ့ဒါဆိုရင်ဒီကောင်2019နော်ဒီကောင်ချက်2018 May
ဒါဆိုတရနေ့ရနေ့စပြီးတော့ကိုလုပ်တဲ့ရက်ဒီ grab ပဲနေ့ရနေ့စလုပ်မယ်ပဲနေ့ပြီးမယ်စနေ့ပြီးစနေ့ပြီးပဲနေ့စပဲနေ့ထိပြီးပဲနေ့စပဲနေ့ပြီးเนาะအဲ့လိုမျိုးရွေးလိုက်တာဒါ second ဆိုရင်တော့ဝါဆုံနဲ့ဆက်ရှင်နော်ဒီမှာဒီ grab မှာကြည့်လို့ရကိုရဲ့ start နဲ့ start နဲ့ finish date တွေသာသာကူကျွန်တော်တို့ကအကောင်းစင်တွေစဉ်းစားမယ်အကောင်းစင်တဲ့ကိုမနေကယ်လို့တဲ့အကြောင်းအရာတွေကို duration start date ပြီးတယ်မပြီးခင်မှာကိုရအလုပ်ချိန် working time တွေအရင်ဆုံးပြင်တယ်ပိတ်ရက်တွေအလုပ်ချိန်တွေပြင်တယ်ရှိသေးတယ်ဆိုရင်အကောင်းစင်လုပ်မယ်မရှိတော့ဘူးဆိုရင်တော့ထပ်ခွဲဆောင်တဲ့ခါတည်းဒီမှာ duration ပြည့်တွေ့ရမယ်၅ရက်နော် revenue ပဲနေစမလဲ20နော်ဒါဆိုလို့ရှိရင်ဒီအုပ်စုတစ်ခုပြီးသွားတယ်footing ကတမျိုး footing နဲ့ retainage ပေါင်းမှဒါလည်းရင် our excavation footing ဆိုတဲ့ခေါင်းစဉ်အောက်မှာဆိုရင်မှန်တကယ်ရှိတဲ့ F1 to မှာ F5 ပေါ့ဆိုပြီးရဲ့နော်ဒီကနေဒါ footing ထဲမှာဒီခေါင်းစဉ်ထဲမှာတိုးတဲ့ပြန်ရှာမယ်ပြီးတော့ footing တိုးတဲ့နဲ့ဒီ retainage ပေါ်မှာသူ့ကို select လုပ်ပြီးတော့ our excavation ပြန်ရက်လဲရှာမယ်နော်အဲ့လိုမရှာခင်မှာဒီလိုမရှာခင်မှာဒီလိုမျိုးထည့်ပြီးွားပြီးဆိုရင်နောက်တစ်ဆင့်လောက်ရမှာ B disaster လောက်ရမယ် link ချိန်တဲ့တပေါ်ခုနပြောတယ် F1 B F2 လုံးမှာလား F1 နဲ့ F2 အတူတူလုံးမှာလားနော်လောက်တဲ့ပုံစံလေးတွေရှိတယ်အဲလောက်တဲ့ပုံစံလေးတွေတည်ကျင်တယ်ဆိုရင်သူကကြတော့ခုနပြောဆက်ဆန်းခြင်းမှာ1 2 3ဆိုတာလုံးဝမရှိဘူးနော် test mode ကိုမပေးဘူးမှန်တယ်ကဲပေးမှာ test name ရယ် duration ရယ် stat ရယ်ကိုကပေးတယ်ခေါင်းစဉ်ကြတော့ duration stat မပေးဘူးအဲ့လုံးချိန်ပိုင်းညာပြင်ခဲ့တယ်နော်ပြင်ခဲ့တဲ့ခါမှာဒီ line နဲ့ဘက်ကအရေးကြီးရယ်နော်ကို link ချိန်တဲ့ခါမှာဒီ line နဲ့ဘက်ကိုကြည့်ပြီးတော့လောက်ရမယ်ကို line နဲ့ဘက်ဆိုကိုပေးထားတာမဟုတ်ဘူးသူအစင် line စာရေးလိုက်တာနဲ့1 2 3 auto win လာမယ်စာမရေးဘူးစီနော် or 1 2 3မရှိနော်အဲ့ဈေးမှာ1 2 3ကရှိပြီးသားဖြစ်တယ်ဟုတ်ပြီဒါဆိုရင် F1 နဲ့ F2 က F1 ကတရနှစ်ရက်နေ့ F2 က9ရက်နေ့နော်ဒါဆိုရင်သူကိုဘယ်လိုလုပ်မလဲဆိုရင် F1 ကဒီတိုင်းထားမယ်သူကပရီဒက်ဆာသူအစဆိုတော့ဒီတိုင်းထားလို့ရတယ် F2 ကစဉ်းစားရမယ် F1 လုံနေပြီ F2 က F1 နဲ့အတူတူလုံးမှာလားမြည်တူးမှာလားဒါမို့ရှင် F1B မှာ F2 လုံးမှာလားနော်အဆိုရင်တော့သူကို line number F1 ဒီ3လို့ရေးလိုက်ဆိုရင်3 3လို့ရိုက်လိုက်တာနဲ့3ဆိုတာ line number 3နဲ့ line number 4ကို link ချိန်လိုက်တယ်သူရဲ့ဒီ3တို့ရိုက်လိုက်တာနဲ့သူရဲ့ဒီ F1 နဲ့ F2 ကြားမှာ error လေးတစ်ခုပေါ်လာတယ်နော်အဲ့ error နဲ့က default နေနဲ့ကဘာဖြစ်လဲဆိုဘာမှ3 number တစ်ခုပဲရိုက်ထည့်တာဖြစ်တဲ့အတွက်သူဒီသူ့ကလေးကြီးလိုက်test link က finish to start finish to start F1 ဒီရင် F2 လုံးမယ်ဆိုရဲပုံစံလေးဖြစ်တဲ့ညအောင်ကြည့်လိုက်နဲ့ F1 ပြီးရင် F2 လုံးမယ်အဲဆိုသူကသူ auto chain သွားမယ်ခုနဒီမှာ9ရက်နေပြည့်နေပြီးထားမယ်ဒါပေမဲ့အခုက F1 ပြီးရင် F2 လုံးမဖြစ်တဲ့အတွက်ဒီကောင်က F1 က10ရက်နေပြီးတာဆိုတာနဲ့ဘယ်နေစာ F2 ဒီ10ရက်နေမှာပြန်စတယ်နော်အဲ့မှာကိုက9ရက်နေ10ရက်နေကနေပြီးတော့ကိုက9ရက်နေပြီးလိုက်တယ်နော်ပြီးလိုက်တယ်ဆိုရင်သူကနော်ပုံမှန်အစီအမပြေနော်ကွာ line number 3လို့ကိုက chain နိုင်တယ်ဆိုရင်သူက10ရက်နေဖြစ်ရမှာဟမ်ဒါမင်းတို့ခုစမ်းကြည့်မယ်4နဲ့5 4နဲ့5က4က10ရက်နေပြီးမယ်5ကဒီမှာ10ရက်နေဖြစ်နေတယ်နော်10ရက်နေဖြစ်နေဟို17ရက်နေသူက3ရက်နေပြီးတော့နောက်တစ်ခုက4နဲ့5နဲ့ chain ဖြစ်တဲ့4လို့ရိုက်လိုက်follow ရိုက်လိုက်တယ်ဆိုတာနဲ့ခုန17ပြထားဒါပေမဲ့ဒီမှာ10ရက်နေပြည့်တယ်ဆိုတော့10ရက်နေပြန်စာမယ်။ဘာဖြစ်လဲဆိုတော့ finish to start ဖြစ်နေတယ်။အဲ့ဒါကိုတိကျနေစင်ဒီ error လေးကို double click နှိပ်လိုက်။နော် error လေးကို double click error လေးဆိုတာဒီ predecessor link ချိန်ထားပြီးသားဖြစ်နေတယ်။ဖြစ်တဲ့အခါမှာသူ့စီမံ link မျိုးစား type ကဘယ်နှမျိုးစံ၄မျိုးရှိတယ်။ဒါပေမဲ့၄မျိုးထဲမှာမှတ်တကယ်အပြင်မှာသုံးတာကအပေါ်က finish to start နဲ့ start to start နော်။ finish to start ဆိုတာကဒီ F1 ပြီးရင် F2 စလုံးမှာလာနော်ဟိုကပြီးတဲ့ဒိတ်ကနေဒီနောက်တစ်ခုကပြန်စမယ် start to start အတူတူစမှာ F1 နဲ့ F2 က start to start လို့ပေးလိုက်တယ် SS လို့ပေးလိုက်တယ်ဆိုရင်အတူတူလုံးမယ် F1 ကတရနေစမယ်ဆိုရင် F2 ကလည်းတရနေစမယ်အဲဒါဆိုရင် not start to start the fuck က finish to start ဖြစ်ပြီးသားဘာမှမပေးထားရင် finish to start ဖြစ်တယ် SS ကကြတော့
ကိုကရေးပေးရမယ်နော်အခုချိန်မှာဆိုရင်အမ်ဒီကောင်က3 9 number 3နဲ့ line number 4ဆိုတော့ f1 နဲ့ f2 ကf1 နဲ့ f2 ကဘာဖြစ်နေဆိုတော့ finite to step ဖြစ်နေတယ်အဲ finite to step မှာကိုက finite to step မဟုတ်ဘဲနဲ့ 3ss step to step လောက်ချင်တယ်နော် step to step လောက်ချင်တာဖြစ်တဲ့အတွက်ဒီမှာက arrow ကိုဒီမှာပြန်ကြည့်လိုက်နော်အဲ့လိုမှပြန်ကြည့်တဲ့အခါမှာဒီမှာက F1 က2ရက်နေစဉ် F2 လည်း2ရက်နေစာမှာဘာလို့ဆိုတော့အတူတူလောက်မှဖြစ်တဲ့အတွက်ဒီ background ကိုပြန်ကြည့်မယ်ဆိုရင် F1 နဲ့ F2 ရဲ့ရှေ့မှာမြန်ဝင်သွားတယ်ဘာလို့ဆိုတော့ F1 နဲ့ F2 ဒီအတူတူစာလောက်မှဖြစ်တယ်အဲ့တော့ကြာတော့နောက်တစ်ခုက3 day ပဲ3 day ပဲနောက်တစ်ခုက F3B ဒီမှာ F4 ပေါ့နော်F4 ကလိုင်းနံပါတ်ဘလောက်လဲလိုင်းနံပါတ်6ဒါဆိုရင်5 နဲ့6ကိုချိန်မယ်အဲ့ဒီ6ချိန်မယ်ဆိုတော့5လို့ပေးလိုက်ရင် finite to step ဖြစ်သွားမယ်5လို့ပေးလိုက်ရင်ရှင် finite to step ဖြစ်သွားမယ်ဒါမဲ့ step to step လို့ခြင်းနဲ့ဆိုရင် ss finite to finish ရှိသေးတယ်နော်ဒါဆိုရင် finite to step step to step finite to finish အတူတူပြီးမယ်အတူတူပြီးရမယ် step to finish ရာ F1 ကမစတဲ့ချိန်မှာနောက်တစ်ခု F2 ကပြီးသွားတာလေမြင်ရတာကြောင့်မလို့ပုံမှန်အဖြစ်ကဒီအကောင်နှစ်ခုတုံးကျင်နေစင်းတုံးလို့ရတယ်အတိကအပေါ်ကနှစ်ခုပဲတုံးမယ်ဟုတ်ပြီဒါဆိုလို့ရှိရင်ခုနလို SS ရဲ့ set to step finite to step finite to finish step to finish ရဲ့၄မျိုးကိုလည်းတုံးလို့ရတယ်ဟုတ်ပြီနော်တုံးလို့ရနောက်တစ်ခုထပ်ပြီးစဉ်းစားမှာအခုကဒီ line number 3မျိုးချင်းစီနဲ့ပဲချိန်တယ်နော်ဒါမှမဟုတ်ရှင်တစ်မျိုးမဟုတ်ပဲနဲ့တုံး၄မျိုးစီနဲ့ချိန်လို့မရဆိုင်ရတယ်အဲ့ဆက်မယ် F5F5 ကဘလို့လောက်မှာလဲဆိုတော့ F1 F2 F3 F4 လုံးနေတဲ့အချိန်မှာတူတူလောက်ချင်းနေဆိုဒီမှာပေးလို့ရတယ် F1 F2 F3 F4 ပြီးရင်ဒီကလောက်မှာလားဒါမှမဟုတ်ရှင် F1 F2 F3 F4 နဲ့ F5 နဲ့အတူတူလောက်မှာလား step to step လား finish to finish လားအများကြီးချိန်ချင်းနေရတယ်အဲဆိုရင်ကိုက F1 ကနေပြီးတော့ F4 ထိနဲ့ချိန်ချင်းနေဆိုရင် F1 ကလိုင်းနံပါတ်3ဆို3, 4, 5, 55.6 7ပေးလို့များသူကသူ့ရဲ့ line number က7ဆိုတော့7တော့ပေးလို့မရအောင်เนาะသူ့ရဲ့အရှိအပေါ်ကဟာပဲပေးလို့ရတယ်ဒါဆိုကြည့်ကြည့်ဒီ graph မှာကြည့်ကြည့်လိုက်3 4 5 6လို့ပေးလိုက်တာ ਨੇ ဒီဘက်3 4 5 6ဒီဘာဖြစ်သွားလဲဒီဘက်5 6ကပြီးသွားပြီးမှပြီးသွားအလုံးလုံးလို့ပြီးတယ်ဆိုရင်သူက F5 ကလုံးမှာเนาะအဲ့လိုမျိုးပေါ့ဒီမှာကြည့်ကြည့်လိုက်အဲ့လိုမျိုးလည်းအများကြီးချိန်လို့ရတယ်။ဒါပေမဲ့သူကကြာတယ်အဲ့လိုမျိုးအများကြီးချိန်မယ်ဆိုရင် finite to step ပဲရှိမယ်နော်။ဆက်ပြီးဆက်ဆက်တမျိုးပဲရှိတယ်။ဘာမှမပေးထားဘူးစဉ် finite to step ။ဒါတွေကြာတော့ကိုကပေးရနော်။ဒါဆိုအင်စမက်တီကောင်ကဒါတစ်ခုပဲချိန်မယ်။နော်။နောက်တစ်ခုက F5 F6 နောက်တစ်ခုက F6 ကအစက7နဲ့ချိန်မယ်။နော် set to step left finish to step to step la finish to step la ဆိုတာကိုရွေးမယ်ဗီဒီယိုဝေါ်မလေးတိုင်းမယ်ဒီကနေပြီးမှလောက်မှာလားဘယ်နေလောက်မှာလဲရကိစ္စမရှိဘူး8တူတူ finish to step in 8 set to step in ss by e line ဒါမှမဟုတ်ရှင် arrow ကို double click လေးနှိပ်ပြီးတော့ရွေးလို့ရတယ်စာရွေးလို့ရတယ် arrow ကနေပြီးနှိပ်ပြီးတော့လေးရွေးလို့ရတယ်ဒါဆိုလို့ရှိရင် British Sector ပြီးွားပြီးဒီအုပ်စုတစ်ခုပြီးွားဖူတရဘယ်နှစ်ရက်လောက်တာကြာလဲဆိုတာရှာမယ်။အဲဒီမှာဘယ်နှစ်ရက်လောက်တာကြာမလဲဆိုတာသူတဲ့ sum နဲ့ရှာလို့မရအောင်နော်။သူတဲ့ sum နဲ့ရှာလို့မရတာ set to step ရှိတယ်ဆိုရင်မရ set to step မရှိဘူးဆိုရင်သူတဲ့ sum အဲဒီမှာ4 2 4 3ဒီစာဒီကနန်းလေးဒီ number လေးတွေပေါင်းလိုက်တာနဲ့မရ set to step ရှိတယ်ဆိုရင်ပေါင်းလို့မရ။ဘာဖြစ်လဲဆိုတော့တူတူလောက်လို့ရှိရင်ရက်ကနေသွားမယ်။တစ်ခုပြီးမှနောက်တစ်ခုလောက်မယ်ဆိုရင်ရက်ကသူတဲ့ sum နဲ့တူသွားမယ်။အဲ့တတိထားမှာကြာပြင်မရှာမယ်ဆိုရင်အကူဆိုင်မယ်။ဒါအခုကကြတော့ manual မဟုတ်ဘူးဆိုတော့သူကဒီကိုပေးတဲ့အတိုင်းသူကရှာပေးမယ် step to step ဆိုရက်ကနေသွားမယ်အတူတူလောက်တာဖြစ်တဲ့တိုင်းရက်လောက်တဲ့ရက်ကနေသွားမယ် step to step လုံးမပါဘူးဆိုရင် auto sum နဲ့တူတယ်ဒါဆိုလို့ရှင် footing ဘလောက်ချီလဲဆိုရှာမယ်ဆိုသူ့ကို select လုပ်လိုက် footing ခေါင်းစဉ်မှာ duration ဘလောက်ရှိလဲရှာခြင်းနဲ့ဆိုရင်သူ့ခေါင်းစဉ်အောက်ကဟာကို select လုပ်footing စင် retaining wall မပါအောင်နော်မရွေးနော် AWS က vision ထဲမှာမှ footing နဲ့ retaining wall ခေါင်းစင်တစ်ခုရှိတယ်ဆိုမှအကုန်ရွေးမယ်သူ့ခေါင်းစင်နဲ့တူလောက်အောင်မယ်ဒါဆိုရင် F1 to F6 ကသူ့ကို footing ရှာမယ်ဆိုသူ့ကို select လုပ် select လုပ်ပြီးတဲ့ခါကျရင်ဒီမှာ test ကြည့်တယ် resource project view format ဆိုပြီးတော့ရှိတယ်
နော်အဲ့ဒါရှေ့ဆုံးက test ကိုနေတယ် test ထဲမှာ error နှစ်ခုတွေ့ရမယ် out down ရှိမယ် in down အထက်အဝင်တဲ့ပုံစံလေးကိုရွေးပြရမယ်ဒီ error နှိပ်လိုက်တာနဲ့ကသူကရှာပြီးသွားတယ် error နှိပ်တာနဲ့ဆိုလို့ရှိရင် level မတူတော့ဒီမှာကြည့် footing အမှ F1 ဒီလို level မတူ F1 to F6 က level 2အတ္တိထာမလုံးဝမှားလို့မရအောင်ပြီးတော့ခါမှသူက14ရက်ရရတယ်ဘယ်နေစပြီးတော့ဒါအစအဆုံးဒီ footing မှာလုပ်တဲ့အစအဆုံးကိုသူကထုတ်ပေးသွားတယ်14ရက်ကြာတယ်တကယ်ဆိုရင်4 4 3 2 3ဆိုရင်ကျင်းစင်6 10 13 15 18ရက်တကယ်နဲ့သူတင်းရှာမယ်ဆိုရင်18ရက်ဖြစ်တယ်ဒါပေမဲ့သူက14ရက်ဖြစ်ဘာလို့လဲဆိုတော့ step to step က4ရက်กว่าပါเนาะအဲဒါကြောင့်မလို့ step to step ဒုတိယဖြစ်တဲ့ရက်ကယော့ပါတယ်တကယ်လို့ step to step ကမရှိဘူးဆိုရင်စတူစတက်ကမရှိဘူးဆိုရင်ဒီမှာဆိုရင် sorry အဲ့လိုမျိုးတတိထားเนาะမှားရင်မရကွန်းနကန်ကွန်ဒိုဆက်ပြန်လုံနိုင်မယ်ဒီချိန်မှာစတူစတက်ကမရှိခဲ့ဘူးဆိုရင်ဖူတင်ကိုဆက်လက်လုံမယ်ဒီကနေဝင်နိုင်မယ်14ရက်ပဲ14ရက်ပဲဒီရက်ပေါ်မှာ Monday ရှိရနေ့တန်က3ရက်နေ့ခြားတဲ့ဒီဒီတစ်ခုနော်အစင်လိုက်လောက်ထားတယ်ဆိုရင်ဒီမှာ16ရက်ရမယ်နော်တရားပြီတရားလောက်တရားပြီတရားလောက်တရားပြီတရားလောက်ဆိုရင်ဒီ total ပေါင်းလိုက်တာနဲ့တူမယ်ဟုတ်ပြီနော်အဲ့ဒါအဲ့ဆိုရင်နောက်တစ်ခုကကြာ award exhibition မှာဘယ်လောက်ရှိတယ်လဲရှိမယ်ဆိုရင်သူ့ကောင်းစင်အကုန်လုံးဆက်လက်လုပ်နော်ပြီးတော့မှဒီ error လည်းပြန်ဝင်လိုက်19ရက်ဒီက14ရက်ဒီက5ရက်19ရက်ဖြစ်သွားတယ်ဒီမှာ grab မှာကြည့်လို့ဒီတီယာ footing ဒီတီယာနေတီတီအာ footing your advice က footing your retaining wall ဆိုလို့အားလုံးအတွက် advice ကပြီးချက်တီယာနေတီတီဟမ်ဒါဆိုရင်ဒီလောက်ဆောင်ချက်တစ်ခုပြီးွားဂျန်နဟာအဲ့လိုပဲထည့်ခြင်းနဲ့ဆိုရင်သူ့ကိုဒီကနေပြီးတော့ insert ကိုနှိပ်မယ်ဘယ်နှကြောင်းထည့်မလဲပြီးတော့မှ footing ကဘယ်လောက် advance to ထည့်မယ် print brown ဆိုပြီးတော့ထည့်မယ်နော် example ဒီကောင်ကို copyတူရင်ဆိုမှ copy ကူးမနော် copy insert copy ဆိုတော့ paste နော်ဒါဆိုလို့ရှင်ဥမာ send feeling ဟာ go feeling ပါညာပေါ့ကိုလည်းတကောင်းစင်နေပေးမယ်ပြီးတော့ကိုကရက်ကဘလောက်ပဲနေရပေးမယ်ပဲနေစာမယ်ပဲရနေရလည်းပဲနေစာပဲနေရလည်းပဲနေစာမယ်ပြီးတော့ step to step လား finish to step လား finish ဆိုတော့ပြင်စရာမလိုဘူးဘယ်လိုင်းနဲ့ဘယ်လိုင်းနဲ့ချိန်ချင်တာလဲသူသူဆိုတာရွေးပြရမယ်နော်ဒါဆိုရင်ဒီကောင်ပြန်ရှာမယ်အဲဒီလိုဒီမှာ copy ကူးလို့အမပြေနော်ဒီမှာ copy ကူးလို့ဒီလိုဖြစ်သွားနော်အဲ send feeling ဘလောက်လဲဆိုရင်အဲ့စမဲ့ဒီကောင်ပြင်ကြည့်လိုက်မယ်โอ้ใช่เนาะใช่แท้ไล่มั้ยตู้สลัดลงที่จะเปลี่ยนวิน22เยဖြစ်သွားมั้ยเปียเลเวลตรีทามเนาะซัมเฟลินเยอ้อมมาฟูดินเนี่ยรีเทนนิ่งวอลชามั้ยสิฟูดินဆိုတဲ့สาดาเนี่ยรีเทนนิ่งฟาดาที่ยินดีอ่ะมั้ยฟูดินออกก็နေပြီးတော့ရှိနေတဲ့ဟာဆိုရင်ဒီฟูดินเนี่ย F1 เนี่ยจ้ามาဒီ level လေးတွေခွဲနေရမှာဒီလိုမျိုးအဲ3ထားမှာ level တွေ level တွေများမှားခဲ့မယ်ရှေ့တူနောက်ဆုံးပြန်လုပ်ခြင်းနဲ့သူ့ကို select လုပ်ပြီးတော့ဒီကနေ arrow အဝင်နဲ့ပြန်ဒီဘက်က out dance task ကိုနှိပ်ပြရမယ်အဲ3ထားလိုနေရာမှားခဲ့တယ်ဆိုရင်တော့ပြန်ရွှေ့ပြရမယ်နော်မှားနေမှာဒါဆိုလို့ရှင်ခုလက်ရှိကအကျံမြေအဖြစ်ဒီကွာတိုင်းဖြည့်ကျူးလောက်တဲ့ခါမှာစာသားတွေထဲမှာဘလောက်လုံးမှလဲပြီးတော့ဒီဇာဘလိုလင်းချိတ်မှလဲအုပ်စုတစ်ခုချင်းစီမှာကိုအကုန်ရှာလိုက်တယ်အားလုံးရှာလို့ပြီးသွားပြီဆိုတာနဲ့ဒီ advice exhibition ရဲ့ရှေ့မှာဆိုရင်အားလုံးပြီးသွားပြီဆိုရင် insert test မှာဆိုရင် project တစ်ခုလုံးရဲ့နော် project တစ်ခုလုံးအတွက် duration ဘလောက်ရှိမလဲဆိုတာဒီအပေါ်ဆုံးကနောက်ထပ်ခေါင်းစဉ်အကြီးဆုံးတစ်ခုထည့်ပြရမယ်အဲဆိုရင်သူခေါင်းစဉ်ဒီခေါင်းစဉ်အကြီးကသူ့နဲ့တက်ဆိုင်တဲ့အောက်ကအရာအလုံးဆက်လက်လို့ဒီ indent ကိုနှိပ်လိုက်ဆိုရင်22ရက်ရဟုတ်ဘူးလားဟာဒီခြားတော့ပြန်တွက်မယ်နော်ဒီမှာကဒိတ်တွေကမပြောင်းတော့
Tadi study kudri thame, piro di finitu study kudri thapa, no. Jadi kalau piku ini masih mesti, no. Di chali, di ali ling lau thane, di amar esin pensi me. Tapi ini apa sih lepuh ne thalam. Alam eh, minglaba. Aku jenah tembi jenah caw ya jaro. Microsoft project ku tumbiro. Walking time she jury blue ye sway tonu yare sara within beach mare. Microsoft projects red so wega Microsoft Office tema dwe biro balara pipare. No, I don't go Microsoft Office ka shin de la penye lo male, penepe lo male. No, I do be de ne weakness shime. Step dialogo general be degan is abira lo male. No, be degan is abira lo male general tempe piame. Jadi kalau pedagang ni sabi ada lama leh, seorang jenuh kauzin seorang pisi amalu, no? Kauzin seorang duration atau status pisi amalu. Mana ke kalau lalu dek cawang aku tali, penyer lama leh, no? Biar penyer sah lama leh, seorang jubi ame. Finish kaca orang jubi amalu, tapi leh seorang jenuh tiada ni penyer ni sabi ada lama, penyer lama leh, penyer lama leh seorang finish kaca auto tobi me. Tapi auto tu auto tobi me, gua naya sun naya sah terbesa naya terbesa. Tapi me elmu istana finish jare ma, tapi me kau naya siye tema, lalu dek ya di sini working time, no? Lalu ya masalusin tercua seni dini ni payde, no? Pirosin seni tua tercua elmu ba, elmu payde ya di, me payde ya di rosi de. Tapi program macam orang tua auto ni ne tuga seni dini ni paytar, gua seni kuye. Alam tema seni ni mabai bu seni tua, tamu sih Sunday mabai daru, tamu sih Jaya tema Monday to Friday tema so yang lain. Tetapi Monday pini suwe me ya jiwa bah holiday ni, ulam yo bodi asal di ni lola ye ni, ulam yo paya di ni si game, amya pido yang paya pon, ulam yo si le so tua biru piama. Tu si masih raga, tu ye terfaga seni dengan ni kuah bama mula busun seni dengan itu tu payah. Alam cengal tu tempat tar alam cengsi. Tari jarang ku mana ke ku alam mah promosi melalui serapian biaya me, no? Arah ingat serapian biaya me, bima arah piao me, bimbi disadashi me, rasoshi me, no? Arah piro kalau ni tertelu yare. Sejauh ya, asal insan beri ne solusi, jenaruga insan me, jenarulu me jauh ya ka. It's a matter of excavation. You know what excavation look there? The motion had go look, P may, Santa may, let me walk. And some feeling, you know, look in a young yard, you know, you know, like, counseling, you know, it's a matter. Nah, lu jadi dua lain. Tapi jenaruh aja isen lu mewe, jenaruh kat itu sejajar lu yare. No, jadi pi biro dia ni secara luar eh, tapi mungkin dia ni boleh sedih luar eh, izah apa sedih luar yang, no, elok tu. Tapi sama no, kuah ku mana ke lalu dek gangsi ni dek kuat eh, kuah awak excavation lalu mesuraga gangsi ni be, awak excavation kah benih lalu malay, no, biro benih salu malay surat eh, tu ye tema cang yang risi de. No, tema jangan yang risi deh so, esemen footing gua tu aku mizura pelau le, ready new war pelau le, cuma F1 masukin, penyer log malay, penyer log malay, F2 apa lah, lebih upaya mah. Tapi gangsin solution duration estan low amat pi, no, tu aku kuat syah mah, penyer le pelau le so kuat syah kain mah. Nah, syah kain mah pi deh, gangsin solution duration estan low amat pi deh, no, tu aku. Tegelolo de tu ye teh ajaun yaru we duration step piame, no? Kauzin tu a level ini tegelolo teh masih labi so level di kula si di level aku ni ni le, no? Level makoya de. Tadi kita baca naga, ku mana tegelolo de ajaun yar kauzin ni de ku ye cara, ha? Kauzin ni pi de tu duration step ku jenaru mape. Jenama bi, tapi awak excavation teh mah food itu a belau belau jenaru jarah mah teh jenis ini tu. Isai lu selalu lau me, biro insaki kon insaki suraki bau teka insaki guna ini dua yare, kami cina rangkili insa insa tas guna ini le yare. Insa tas guna ini dua yada new tas elumio poni le me no, tama insa guna ini lu cina pama sadama bau, rangkili insa tas guna kuno lu new tas di poni le, tu dua cai dah kisah mesi, kute jinau selalu lau.
insakigo nei lai cha de ma ko ba the ma fu tin twa khong sin ma fu tin go kwa lou ma fu tin a mya shi de khong sin pyan kwe me khong sin so shin duration ne step go chan ma pe u fu tin the ga isman f1 ne f2 a blue lou ma le pe ni duration ne step pe ya ma no duration ne step pe ya ma phit de twa di khong ga duration step pe ya me no isman f1 go kwa te ya lou ma 1 yai the la 1 day one ne yet don't yet love me so yin don't yet me do ra don't yet so be to do yet the ganan yet the yom me be ni sa lou ma le pe ya me no tu a duration a blau le stat ga blau le duration ne stat ne pe me kwa ja ro de ke lu 1 week the bat 1 week ta du de bat sa phit twa me blau ti ja chain ne sa di ba ma la pi lo chi lu ya de no be an ni be thi ta so lu shin ku အလုပ်ထဲမှာကိုအမှန်တကယ်လုပ်တဲ့ဒိတ်ကိုပေးရမှာပေးရမှာဖြစ်တဲ့အတွက်ခုလရှိဆိုရှိကိုခုလုပ်နေတာကဒီကွန်ပျူတာဒိတ်ပေါ်မှာလုပ်နေတယ်။အဲဒီမှာကွန်ပျူတာဒိတ်ကအောက်ဆုံးဘီနာလေးမှာနော်ဒီဘက်မှာမှာဆိုလို့ရှိရင်2016ဘလောက်လဲ2018ဘလောက်လဲဆိုရတယ်။တကယ်လို့များကွန်ပျူတာဒိတ်ကိုကိုကပြင်ချင်တယ်နော်။အဲဆာဒီနေ့လုပ်တဲ့ကိုအစင်းလုပ်တဲ့နေ့ကလုပ်တဲ့ရက်တွေမဟုတ်ဘူးဆိုရင်တော့ကိုကပြန်ပြီးတော့ပြင်ချင်တယ်စီကွန်ပျူတာဒိတ်ပြင်ချင်တယ်အောက်ဆုံးကဒီဒိတ်ကိုကွန်ပျူတာဒိတ်ကိုနှိပ်ပြီးတော့ change date and time ကိုနှိပ် change date and time ထဲမှာ change date time နော်အဲ့မှာဆိုရင်လက်ရှိ2016ဖြစ်နေတယ်ပြန်နေပြီးတော့ကိုလိုချင်တဲ့ဒိတ်ကိုရွေးလိုက်နော်ပြန် okay okay ဒါဆိုလို့ရှိရင်ဒီညမှာဒိတ်လာ change တော့မယ်အရာကွန်ပျူတာဒိတ်ချိန်ပြရမယ်ကွန်ပျူတာဒိတ်ချိန်တာက Windows 7 Windows 8 Windows 10မှာပုံစံနည်းနည်းလေးအပြောင်းလဲရှိရနော်အတူတူပါပဲကွန်ပျူတာဒိတ်ကိုကိုကချိန်ပြရကိုတော့မဲ့ဒိတ်ကိုနော်အဲ့စမဲ့ကိုစမဲ့ရက်ကိုရွေးလိုက်ကိုကတပတ်လို့ပြလိုက်တာနဲ့ဆိုရင်ဒီမှာ Tuesday ကိုပြထားတာတရက်နေ့နော် January တရက်နေ့ပြထားပြီးတော့ကိုကတပတ်လို့ပြလိုက်တဲ့ချိန်မှာသူက Monday ထိဖြစ်သွားတယ် Monday ဆိုတော့၈ရက်နေ့ထိတရနေ့ရနေပြီးတော့ရှင်းရနေသည့်အမကြားထဲမှာပိတ်ရရှိနော်တရနေ့ရနေရှင်းနေတပတ်လို့ပြလိုက်တာနဲ့စနေနေ့ပိတ်ရကကြော်ွားနော်တကယ်လို့လုံးမဒီမှာတပတ်ပင်ဆိုပေမဲ့လည်း9ရက်မဟုတ်ရှင်တပတ်မဟုတ်ပဲနဲ့ကိုက6ရက်လို့ပြလိုက်မယ်6ရက်လို့ပြလိုက်တဲ့မှာသူက1ကနေစပြီးတော့9ဖြစ်သွားတယ်ပိုင်းညစာ6ရက်ဆိုတာ3 4 5ရက်နော်ဒါမဲ့စနေစနေပြိတ်လဲတဲ့ခါကျတော့8ရက်စဉ်6ရက်ပြီးတော့9မှာပြန်ဆုံးသွားတယ်နော်သူကစနေစနေပြိတ်ထားတာပြီးတော့မှဒီ working time ဒီအချိန်လေးပြန်ပြီးတော့ပြင်ပေးရမှာနော်ဒါကိုအဓိကပြောချင်တာ duration နဲ့ step finish ကအော်တိုဖြစ်နေမယ်ဒါဆိုရင်စနေစနေတွေကကိုယ်အလုပ်ချင်အဲ့လိုမျိုးမဟုတ်ဘူးပြိတ်ရကအဲ့လိုမျိုးမဟုတ်ခဲ့ဘူးဆိုရင်နော်တခါရက်ပြင်ရမယ်ဟမ်ဒါဆိုဒီကံပြင်မယ်ဒီကံဒါဆိုလို့ရှင်ကို working သူကအလုပ်ချိန်မှာ programmer တစ်ဖက်ပါနေတာက working time for January 1သူကကြာတော့8 to 12 1 to 5ဖြစ်နေတယ်ကိုရဲ့ပြင်မှာကိုအမှန်တကယ်လုပ်တဲ့အလုပ်ချိန်ကဒီလိုမျိုးမဟုတ်ခဲ့ဘူးစီနော်အလုပ်ချိန်ဒီဟာတွေပြင်ပေးရမယ်စနေနေ့ကိုပြင်ပေးရမယ်နော်ပြင်ပေးရမယ်ဆိုတော့အခုလက်ရှိတရက်နေ့က8 to 121 to 5 2ရက်နေ့လည်း8 to 12 1 to 5 to step 4ဖြစ်နေမယ်စနေနေ့ရပိတ်ရဖြစ်နေမယ်ဒါစနေသူ့ကိုပြင်ကျင်တယ်နော်ပြင်ကျင်တယ်ဆိုတော့ 1 week ကိုရွေးမယ်ကိုကတီကောင်က1 Monday to Friday အဖြူရအလုပ်လုပ်တဲ့ရဖြစ်တယ်စနေနေ့ကိုကပြင်ကျင်တယ်နော်ဒါမှမဟုတ်ပြင်ကျင်တယ်ဆိုသူ့ကို select လုပ်နော်ကိုပြင်ကျင်တာ select လုပ်ပြီးတော့ဒီမှာ 1 week ထဲမှာ click 1 week ကို click ပြီးတော့ detail ကိုပြင်မယ်နော် 1 week ကိုကလေး detail ကိုပြင်မယ် detail ကိုပြင်မှာက ismen monday က set day working time monday ဆိုရင် तू က working time လာ non working time လာဒါမှမဟုတ် specific working time အချိန်ကဘယ်လောက်ကိုပေးခြင်းလဲကိုပေးခြင်းအချိန်ကိုဒီမှာရွေးပြင်ခြင်းလဲဆိုရင် specific working time ကိုရွေးမယ် from ban day ismen 9 to 12ဒါမို့ရှင်1 2 6ကွာကိုပြင်လို့ရနော်အချိန်ဒီ3ဆိုင်ညဆိုင်ပါညဆိုလဲဒီမှာတွားပြီးပြင်နေရတယ်ဒါဆို Monday လို့ပေးလိုက်တာနဲ့ဆိုတော့ तू อ่ะ Monday လို့ပေးဆို Monday time every Monday ဒီ तू อ่ะ9 to 12 1 to 5ဖြစ်သွားမယ် तू အချိန်က the fuck က8 to 12 1 to 5ဖြစ်နေမယ် okay နေလိုက်ဒါဆိုရင်ဒီမှာ
the Monday ga 92123 now the ba Monday ga le 92125 now the ba tu a Monday dine ga ba phi le so ro 92125 phit bi me pi ro Tuesday ga bi wa bi sne din ngu nui sne ko yue me sne di ba phi le san nan walking a lou pai ni de lou pai ne phit de twa ko wa pi ma phit de twa di day ra ma saturday ko yue me Saturday ကို ယူ မယ် Saturday က နန် walking time ဖြစ် နေ တယ် run ဆို သူ့ ကို အ chain ပြင် မယ် ကို က network တာ မို့ ရှင် ရက် အပြည့် เนาะ network လုပ် ခြင်း ဆို တော့ သူ့ ကို specific walking time မှာ 9 to 12 ပါ မယ် ဒါ ဆို ခုန လို မျိုး duration step ပေး တဲ့ ခါ ကြ ရင် မ တူ တော့ ဘူး เนาะ ဒါ ဆို ရင် စနေ ပဲ ရှိ တယ် အဲ အဲ့ လို ပုံစံ မျိုး ဆို တော့ ဒီ က နေ ပြီး တော့ ပြင် လို့ မ ရ တော့ ဘူး เนาะเตียนหนีပြီးတော့ပြင်လို့မရတော့ဘူးအဆိုရင်သူ့ကိုကလစ်နောက်တစ်ကြောင်းနောက်တစ်ကြောင်းကနောက်တစ်ကြောင်းကလစ်ကလစ်ပြီးတဲ့ခါကျနောက်တစ်ကြောင်းထပ်ကလစ်ဒါမှမဟုတ်ဒီကကလစ်လေရအောင်နော်အမနောက်တစ်ကြောင်းကလစ်ပြီးတော့သူကဒီကောင်ဆိုရင်၄ရက်နေဆိုရင်၄ရက်နေရွေးမယ်၄ရက်နေကနေပြီးတော့၄ရက်နေအထိတရက်တရက်ပဲဆိုရင် 4 to 4 တစ်ရက်စဉ်4 to 5တစ်ရက်စဉ်4 to 5ဒါစဉ်၄ရက်နေကနေ၄ရက်နေဒီတစ်ရက်ထဲကိုဒါဒီဒီတူဒီပါနေလဲသတ်စဒေးနော်သတ်စဒေးဒီမှာဒီတစ်ရက်ထဲပဲဒီမှာအောက်ကတွေ့တယ်နော်မိုင်းနပ်တစ်ရက်ထဲပဲသူဒီနန်ဝေါကင်းဒါဆိုအဲ့လိုမျိုးလုပ်လိုက်ပြီးဆိုတာနဲ့ဘာဖြစ်သွားလဲဒီ၄ရက်နေတစ်ရက်ထဲဒါလျင်၄ရက်နေတစ်ရက်ထဲဒါလျင်သူကကြတော့နန်ဝေါကင်းဖြစ်သွားတယ်လုပ်ပေးရဲ့
ဒါတရက်သေးကိုဒါပြင်တာတရက်သေးကိုဒါဘာမှပဲရက်နဲ့ပဲရက်ထိ၁၀ရက်ပိတ်တယ်အလုပ်၁၀နဲ့ဆိုရင်၄ရက်၄ရက်နေပြီးတော့မှ၁၀ရက်နေထိအဲအဲ့ဆိုပြလိုက်ရင်၄ရက်နေနေစနေတောင်းရှောင်းအလုပ်ပဲရက်ဖြစ်သွားတယ်။ဒါဆိုလို့ရှင်အလုပ်ချိန်တောင်းကြတော့ဘာမှအလုပ်ငန်းမစခင်မှာဒီကံကိုတော့ဒီ အဲ့ဒါကြောင့်မလို့အရင်ဆုံးပြင်ထားမယ်။ဒါဆိုရင်6ရက်ပေးထားတဲ့စာမကာ6ရက်ပေးထားမယ်စာမကာတရက်နေ့ကနေစမယ်6ရက်ဆိုတော့ဒီနေ့3 4 5 6ချက်ပြီးတော့စန်တီပိတ်ပြီးတော့7ရက်နေ့မှာပြန်စမယ်။ဒါကခုနကအခုမှပြင်လိုက်တာ။ဟောဒါမင်းတို့ဒီဒါမဲ့ဆိုရင် 6ရက်6ရက်7ရက်7ရက်ဆိုရင် January 2nd 3 4 5 6 7 เนาะ6 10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 
Tasi, Kondia, Kondia ka, say yendi, how we know? 1 week do be like me. Go yendi. Ara three time. Resolution, go manage, gowns in ego, queme, gowns in ten, the bidoma, manage, lolo de yako, insane, come, call bidoma, and benia lo male, how we know? Benia lo male, bido, benisa lo male, be me. Lubin and Buddha, a yin soma big gamer, project a gar, kun ruby chain walking time, team BM. Gitalas are to pay a blue, a low chain blue, to card it, pin hama, yame. No? Also, Jana Lube, like you up, Jim. Cast somebody in it, then the yellow malays, Rabu, be like it. Go be like the yellow, my dear man, drop it out, you know, grab it to yam. Tasalutin, F1 ga, to what the yandi masare, Nayasa, Loma. F2 ga, but the yellow me, Nayaka, the yandi ma, Loma la, Tamalusin, F1 be my F2 Loma la, since I'm. Ado, F1 be my F2 Loma la. A do do low mala, but lo mu low mala at tapido piam at the carre. No, as with the carre. A lo lingly deny boot dress so yen.
กว่าจะจัดสร้างมา F1 ก็ที่ที่ยันนี่มาซ่าเลยทำไมงานยาตัวดูเรื่องนี้ไหม F2 ก็ไอ้จานมากูจะได้ยังกูไปดูยากูซ่าเลยยังไปยามไหมพี่ก็กูจูริชันไปทับไปด่าเนาะกูจะได้ไปดูยาที่มาพี่มาเล่าไหมส่วนยังตากันนั่นละบันเดย์5 weeks sorry 5 weeks ไม่ยัง5มาเลยยัดทำอะไรดีอ่ะดีอ่ะส่วนยังคู่ที่กำบีมาก้าเชียนนี่บีมาถ้าสุดที่กันนี่เชียนนี่บีอันนี้สารเลวเชียนนี่อันนี้กูอันนี้เลวมาละฮะทำไมที่กันนี่บีรอเซียนนี่บีเลยเซียนนี่มาเปลี่ยนเลวมาละสังหารนี่นี่เปลี่ยนเลวมาละนะเอลูบีอ่ะไหมถ้าเรากูสาจินรู้สารูยาเลยอธิการสตัดได้กูเบ้กูอ่ะบีอ่ะมานัทาวเซชิฮอบีอะคูเฉยมากูอ่ะซะซะจิมา2016เดย์เนี่ยอยู่ทาเรปีรอมา2016เดย์กันนี่พี่รอกูอ่ะ2018เดย์กูเปลี่ยนหาเรติเนียมาระเดย์กัน2018ผิดตัวไปแม้ที่บักกัน2016ผิดนี่เลยสู้ยิงดิมากูตะเกณฑ์เอาลงได้กราฟิกดิมาจี้ดูไม่ย่ารอเนาะจี้ดูไม่ย่าแต่ที่เดย์กูเปลี่ยนชุบไปยามดิเดย์ดิเดย์กูเปลี่ยนชุบผู้ด้วยဒီအပေါ်ဆုံးမှာ timeline ဆိုရင်ရှိတယ် timeline မှာ start နဲ့ finish ဆိုပြီးတော့ရှိတယ် start နဲ့ဒီကိုပေးရတဲ့ date ပေါ်မှာစအဆုံးဆိုပြီးတော့ပေးထားเนาะအေးပေးထားတဲ့နေရာမှာကိုလက်ရှိဆိုရင်ဒီက2016ဖြစ်နေတယ် start ကကိုစမဲ့ဟာကိုရွှေ့เนาะဘယ်ကနေစရွှေ့မှာလဲအဲဒီစမဲ့ဆိုရင်ဒီက2018ဘလောက်အဲ့လိုလိုက်ရွှေ့အစင်ကံကရွှေနိုင်ရွှေဒါမလို့ရှင် project ထဲကနေပြီးတော့ဒါက state date ကိုစတဲ့ date တလပိုင်းတရနေ့ကနေစထားတယ်အဲလိုက်ရွှေနော်လိုက်ရွှေမယ်ပြီးဒီကောင်ဒီလိုလိုက်ရွှေဒါဆိုရင်ဒီကောင်2000 ta second so you know it's what's on the session ha di ma di grab ma chi lu ya ko ye start ne finish date de ta sa ku jino ro ga khaw sin ne sin sa me khaw sin ne ku manage lo de chang ya ye ku duration start date pi de ma pi ki ma ku ya lou chain working time ne yin song pi ne pay yet de ya lou chain ni pi neပြန်ပြီးွားပြီးဆိုတော့ကိုလောက်တဲ့အခါမှာဘယ်နည်းစမှာလဲဆိုတာကဒီအမျိုးအစားတစ်ခုချင်းစီကကိုစတဲ့အမှန်တကယ်အပြင်မှာကိုလောက်တဲ့အတိုင်းကိုပေးရမယ်ရက်ကတူတူတော့ finish ကလောက်သွားမယ်လောက်သွားမယ်ဟုတ်ပါပြီနောက်ထပ်တစ်ခါကျတော့အဲ့လိုမျိုးဒီအုပ်စုတစ်ခုပေါ်မှာဒီမြေတူးတဲ့အပိုင်းနောက်တစ်ခုက retaining wall လောက်ချင်းနေဆိုရင် retaining wall ဖူတင်ပြီးတော့ retaining wallretaining wall retaining wall လောက်မှာကအแทးမှာမျိုးစားခွဲရှိသေးလားရှိသေးတယ်ဆိုရင်ကောင်းစင်လုပ်မယ်မရှိတော့ဘူးဆိုရင်တော့ထပ်ခွဲဆောင်တဲ့ခါတည်းဒီမှာ duration ပေးလို့ရမယ်။ငါရက်နော် retaining ဘယ်နေစမလဲ20နော်ဒါဆိုလို့ရှိရင်ဒီအုပ်စုတစ်ခုပြီးသွားတယ်။ footing ကတစ်မျိုး footing နဲ့ retaining wall ပေါင်းမှသာလျင် our excavationဖူတင်ဆိုတဲ့ခေါင်းစဉ်အောက်မှာဆိုရင်မှန်တကယ်ရှိတဲ့ F1 2မှာ F5 ပေါ့ဆိုပေမဲ့เนาะဒီကနေဒါဖူတင်ထဲမှာဒီခေါင်းစဉ်ထဲမှာတိုးတက်ပြန်ရှာမယ်ပြီးတော့ဖူတင်တိုးတက်နေဒီ retaining wall ပေါ်မှာသူ့ကိုဆက်လက်လုပ်ပြီးတော့ air excavation ပနေရလဲရှာမယ်เนาะအဲ့လိုမရှာခင်မှာဒီလိုမရှာခင်မှာဒီလိုမျိုးထည့်ပြီးွားပြီးဆိုရင်နောက်တစ်ဆင့်လောက်အောင်မှာ predecessor လောက်အောင်မယ် link ချိတ်တဲ့တော့ခုနပြောတယ် F1 B F2 လုံးမှာလား F1 နဲ့ F2 အတူတူလုံးမှာလား
เนาะเลิกได้ปုံစံလေးတွေရှိတယ်အဲ့เลิกได้ပုံစံလေးတွေတည်ကျင်နေဆိုရင်သူကကြတော့ခုနပြောစစချင်းမှာ 1 2 3ဆိုတာလုံးဝမရှိဘူးเนาะဒါစမှုလက်ကိုမပေးဘူးမှန်တဲ့ကဲပေးမှာ test name ရဲ့ duration ရဲ့ step ရဲ့ကိုကပေးတယ်ခေါင်းစဉ်ကြတော့ duration step မပေးဘူးအဲ့လုံးချိန်ပါညာပြင်ခဲ့တယ်เนาะပြင်ခဲ့တဲ့ခါမှာဒီ line နံပါတ်ကရေးကြည့်ရေเนาะကိုလင်းချိန်တဲ့ခါမှာဒီ line နံပါတ်ကိုကြည့်ပြီးတော့လောက်ရမယ
Hopi. That's in F1 and F2 car, F1 car, the yen, the yen, the F2 are cool yen, the. No? That's so yen, do go. Blue low medicine, F1 are design time, to a pizza, to a sass or design time, to yard, eh? F2 are sin's army, F1 low navy, F2 car, F1 are do low mala, me do mala motion, F1 be ma, F2 low mala. No? Also, you know, do go. Line number F1 D3 low, lesson 3. 3 lo yai lai da ne 3 so la line number 3 ne line number 4 wo link chai lai de tu ye di 3 lo yai lai da ne tu ye di f1 ne f2 cha ma arrow ni de khu paw la de no ai arrow ne ga default ni ne ga ba phit le so ba ma 3 number de khu be yai cha da phit de twa tu di tu kle ji lai test link ga finite to step finite to step f1 di yin f2 lo me Ponson, the pit up. Now, Jilan, F1D, F2 low man, as a two or two chain norman. Kuna di Makuya nipin, ne pit hammer. Tabi me, who are F1B, F2 low pit at door, the ganga, F1 got she and a beat as run, eh? Ben is F2 the she and my pian sale. Huh? I'm a goa goyan knee, she and knee and they beat on goa goyan knee be like day. Huh? Be like day, so in to ga. No, but man, see maybe no. Qua line number 3 lo go a chain 9 day. So you do a she and the piama. Terminal who send you man 4 and 5. 4 and 5 ga 4 ga say any p man 5 ga di ma say any p ni no. Say any p no who said the yen ni. Do a 3 ya ni bi ro. Another qua 4 and 5 ni chain just 4 lo yai lai. Follow yai line de so ra ne kuna set tip pi tha da mae di ma 10 ni pi de so 10 ni pyan sa mae ba pi le so finish to step pi ni de a go ti jin ne sin di arrow le go double click nei lai no arrow le go double click arrow le so ra di predecessor link chain tha pi da pi ni de pi ne khan ma tu si ma link myo sa type ga permission 4 myo shi de da mae 4 myo de ma mhat na ke a pi ma tou na ga a paw finish to step ne step to step no finish to step so ra ga the F1B in F2 sound mala no wo wa bi de take ni di na du ko a pyan sa me start to start so a tu tu sa ma F1 ne F2 ga start to start lo pay like de SS lo pay like de so yin a tu tu lou me F1 ga ti ya ni sa me so yin F2 ga le ti ya ni sa me a so yin no start to start the fuck ga finish to start phit pi da ba ma ma pay da yin finish to start phit de SS ga ja ro ko wa yi bi ya me no a khu chain ma so yin the gang ga line number 3 and line number 4 so F1 and F2 ga F1 and F2 ga ba phin ne so finish to step phin ni de ai finish to step ma ko wa finish to step ma hou ba ne 3 ss step to step lou chin ne no step to step lou chin na phit de twa di ma ga arrow di ma pyan chi lai no arrow ma pyan chi de ka ma di ma ga F1 ga ne yan ni sin F2 le ne yan ni sa ma ba le so a tu tu lou ma phit de di ba ground ko pyan chi me sin F1 ne F2 ye shi ma nya win wa le ba so F1 ne F2 di tu tu sa lou ma phit de na nu ga cha ro na tu ku ga 3 day be 3 day be na tu ku ga F3 bi di ma F4 ba no F4 ga line number blank le line number 6 da sin final 6 ku chain me and let's say chain me so raw find to be line infinite to step ဖြစ်သွားမယ် find to be line ရှင် finite to step ဖြစ်သွားမယ်ဒါမဲ့ step to step လိုချင်နေဆိုရင် ss finite to finish ရှိသေးတယ်เนาะဒါဆိုရင် finite to step step to step finite to finish အတူတူပြီးမယ်အတူတူပြီးရမယ် step to finish ရာ f1 က is မဆတဲ့ချိန်မှာနောက်တစ်ခု f2 ကပြီးသွားတာအဲ့လိုမျိုးလေဒါကြောင့်မလို့အပုံမှန်အဖြစ်ကဒီအပန်နှစ်ခုတုံးချင်နေဆိုရင်တုံးလို့ရတယ်အဓိကအပေါ်ကနှစ်ခုပဲတုံးမယ်ဟုတ်ပြီဒါဆိုလို့ရှိရင်ခုနလို SS ရဲ့ set to step finish to step finish to finish start to finish ရဲ့၄မျိုးကိုလည်းတုံးလို့ရတယ်ဟုတ်ပြီနော်တ
ဒီလိုမျိုးလုပ်ရင်တော့ဒီမှာအကြောင်းရာတွေထည့်ပြီးစဉ်းစားမှာအခုကဒီလိုင်းနံပါတ်3မျိုးချင်းစီနဲ့ပဲချိန်တယ်เนาะဒါမှမဟုတ်ရှင်တမျိုးမဟုတ်ပဲနဲ့3-4မျိုးစီချိန်လို့မရစရရတယ်အဲ့ဒီစမယ် F1 F2 F3 F4 B ရင်ဒီကလောက်မှာလားဒါမှမဟုတ်ရှင် F1 F2 F3 F4 နဲ့F1 နဲ့အတူတူလောက်မှာလားစတက်တူစတက်လာဖိနစ်တူဖိနစ်လာအများကြီးချိန်ချင်တဲ့ရာအဲ့ဆိုရင်ကိုက F1 ကနေပြီးတော့F4T နဲ့ချိန်ချင်တဲ့ဆိုရင်F1 ကလိုင်းနံပါတ် 3 ဆို 3 comma 4 comma 5 comma 5 comma 6 7ပဲလို့များသူကသူ့ရဲ့လိုင်းနံပါတ်က7ဆို 7 တော့ပေးလို့မရအောင်နော်သူ့ရဲ့အရှိအပေါ်အားဟာပဲပေးလို့ရတယ် ဒါဆိုကြည့်ကြည့်လိုက်ဒီဂရပ်မှာကြည့်ကြည့်လိုက်3 4 5 6လို့ပြလိုက်တာနဲ့ဒီမှာ3 4 5 6ဒီဘာဖြစ်သွားလဲဒီမှာ5 6ကပြီးသွားပြီးမပြီးသွားအလုပ်လုပ်လို့ပြီးတယ်ဆိုရင်သူကအဖိုက်ကလုံမှာနော်အဲ့လိုမျိုးပေါ့ကြည့်မှကြည့်ကြည့်လိုက်အဲ့လိုမျိုးလဲအများကြီးချိန်လို့ရတယ်ဒါပေမဲ့သူကကြာတယ်အဲ့လိုမျိုးအများကြီးချိန်မယ်ဆိုရင် finite to step ပဲရှိမယ်နော်ဆက်ပြီးဆက်သွားတမျိုးပဲရှိတယ်ဘာမှမပေးတာဘူးစဉ်finite to step ဒါတွေကြတော့ကိုကပေးရမယ်နော် ဒါအရင်စမယ်ဒီကောင်ကဒါတခုပဲဝင်လိုက်19ရက်ဒီအောင်14ရက်ဒီကောင်9ရက်19ရက်ဖြစ်သွားတယ်ဒီမှာဂရပ်မှာကြည့်လို့ဒီအဖူတင်ဒီအန်ဒီတီအဖူတင်ရောအဝိုင်းစကဖူတင်ရောရိုတေနီဝေါ်ဆိုလို့အားလုံးအတွက်အဝိုင်းစကဘီရှော့ဒီအန်ဒီတီဒါဆိုရင်ဒီလောက်ဆောင်ချက်တခုပြီးွားကျန်တဲ့အဲ့လိုပဲထည့်ခြင်းနဲ့ဆိုရင် ดูดีอันนี้ไปแล้วอินเสิร์ตกดได้มั้ยเพราะฉะนั้นจะเอาไปแล้วอัพแอนด์ดูแท้มั้ยเป็นบราวน์สุ่ยไปแล้วแท้เนาะอีซัมเบอร์ที่กางโกคอปี้ดูเรซูเม่คอปี้กูเนาะคอปี้อินเสิร์ตกดบีสโรปเพส နော်ဒါဆိုလို့ရှင်ဒီမှာဆမ်ဖီလင်းဟက်ကိုဖီလင်းပါညာပေါ့ကိုလည်းတကောင်းစင်နေပြီးမယ်ပြီးတော့ကိုကရက်ကဘလောက်ပင်ရက်ပြီးမယ်ပင်နစ်စာမယ်ပင်ရက်နေရက်လည်းပင်နစ်စာမယ်ပင်ရက်လည်းပင်နစ်စာမယ်ပြီးတော့စတက်တူစတက်လာဖီနစ်တူစတက်လာဖီနစ်စာဆိုတော့ပင်စရာမလို့ပယ်လိုင်းနဲ့ပယ်လိုင်းနဲ့ချိန်ချင်တာလဲတူတူဆိုတာယူပေးရမယ်နော်ဒါဆိုရင်ဒီကောင်ပြန်ရှာမယ်အဲဒီလိုဒီမှာကော်ပီ
ဒီဟာပြန်ဝင်22ရက်ဖြစ်သွားမယ်ပြလည်းပဲတတိထမနော်ဆမ်ဖေလင်ရဲ့အောက်မှာကူတင်နဲ့ရီဒင်းနီဝါရှာမယ်စီဖူတင်ဆိုတဲ့စာသားနဲ့ရီဒင်းနီဖာသားဒီညီညီရမယ်ဖူတင်အောက်ကနေပြီးတော့ရှိနေတဲ့ဟာဆိုရင်ဒီဖူတင်နဲ့ F1 နဲ့ကြားမှာဒီ level လေးတွေခွဲနေမှာဒီလိုမျိုးအဲတတိထမ level တွေ level တွေများမှားခဲ့မယ်ရှေ့တူနောက်ဆုံးပြန်လှုပ်ခြင်းနဲ့သူ့ကိုဆက်လက်လှုပ်ပြီးတော့ဒီကနေ arrow အဝင်နဲ့ပြန်ဒီဘက်က out dance task ကိုတော့ထလောပါမယ်ကျွန်တော်တို့မှာအခု in သူက software တွေထည့်ပြီးထားပါတယ်အခုထည့်ပြီးလို့ရှင်သူ installation လုပ်ရတာလွယ်ပါတယ်သူ့ကိုဖွင့်ပြီးတော့ Microsoft project ကိုရွေးပြီးတော့နှိပ်လိုက်ရင်လည်းတခါရရသွားပါတယ်ပြီးတော့အကြ craft file ညာဖြည့်စရာလည်းမလိုဘူးเนาะအဲ့ဒါကို install လုပ်ပြီးွားပြီးဆိုတော့ demo ပေးမှာဖြစ်ပါတယ်သူရဲ့ one space ပုံစံကဒီအပေါ်ပိုင်းက Microsoft နဲ့ Office နဲ့ခက်စင်စင်လေးပါပဲ menu တွေတော့တိတ်မရှိပါဘူးပြီးတော့ခါမှာသူက timeline ပါမယ် gantt chart ပါမယ်ပြီးဒီဘက်က graph လေးပါမယ်နော်အဲ့ဒါဆီပြီးတော့အခုစပြီးတော့လုံးမှာအခုစပြီးတော့တုံးမယ်ဆိုတော့ကျွန်တော်တို့ Microsoft တုံးတယ်လို့ပဲပြီးတော့ new တို့ close တို့အတူတူပါပဲ find တဲ့ legionary ဆိုတော့ find တက်က new ယူတယ် open ဆို open control ကိုဒါရရတော့အတူတူပါပဲ save ကလည်းအတူတူပါပဲ close ကလည်းအတူတူပါပဲနော် find အကုန်လုံးအဲ့မှာဆိုလို့ရှိရင်ကျွန်တော်တို့က time schedule ကိုထုတ်မှဖြစ်တဲ့အတွက်ဒီမှာဆိုရင်ဒီမှာအိုင်ပုံစံလေးတွေ့ရမယ် test move တွေ့ရမယ် test name ကိုကျွန်တော်တို့ရိုက်ထည့်ပြရမယ်သူက excel လိုပုံစံမျိုးပဲသူကဒါမဲ့သူကကြတော့1 2 3ရိုက်ထည့်စီရမယ်ဒီမှာတော့1 2 3မမြင်ရပါမယ်လေစာရိုက်တဲ့အခါမှာ1 2 3ဆိုပြီးတော့ပေါ်လာလိမ့်မယ် auto ပေါ့နော်ပေါ်လာလိမ့်မယ်သူကရိုက်ထည့်စီရမလို့ဘူးပြီးတဲ့အခါမှာ test name ကိုရိုက်ထည့်ယုံမယ် test name မှာမနက်ကေကိုအလုံးလုံးမဲ့ခေါင်းစဉ်တွေအကြောင်းအရာတွေထည့်ရမယ်ခေါင်းစဉ်တွေ
chao ya gu ta lin pe ne ye lou ma le no pi lo be ni sa lou ma le so ywi bi ya me finish ka ja lo ywi sia ma lo bu ba phi le so ro chano ti ne ya ni be ne ya ni sa pi ra lou me pe ne ye lou ma le pe ne bat lou ma le so ra finish ka auto thau pi me da me auto tu a tu thau pi me kwa ne ye su ne ye sa da bat su ne da bat sa da be me a lo myu stat ne finish ja re ma da bat ma kwa ne ye shi ye the ma lou lou de ye de shi de walking time no lou de ye ma so ရှင်တချို့ဟာစနေတင်းတွေပိတ်တယ်เนาะပြီးလို့ရှင်စနေတဝက်တချို့ဟာအဲ့လိုမျိုးပါအဲ့လိုမပိတ်တဲ့ရက်တွေမပိတ်တဲ့ရက်တွေတော့ရှိတယ်ဒါပေမဲ့ programmer ကြတော့သူက auto အနေနဲ့သူကစနေတင်းတွေပိတ်ထားတယ်ကိုကစနေကိုရဲ့အလုပ်ထဲမှာစနေတွေမပိတ်ဘူးစနေတဝက်ဒါမှမဟုတ်ရှင် Sunday ပဲပိတ်တာတော့ဒါမှမဟုတ်ရှင်ဂျာရက်ထဲမှာ Monday to Friday ထဲမှာဆိုရင်လည်းတချို့ Monday ဖြစ်နေဆိုပေမဲ့ရက်ကြီးဟိုဟာ holiday တွေဟိုလိုမျိုးပေါ့ဒီအာစာဒီနေ့လော်လည်ရည်နေ့အဲ့လိုမျိုးပိတ်ရက်တွေမျိုးရှိခဲ့မယ်အများပြည်သူရုံးပိတ်ရက်ပေါ့နော်အဲ့လိုမျိုးရှိတယ်ဆိုတော့ပြီးတော့ပြင်ရမှာသူစီမှာရှိတာကသူ့ရဲ့ default ကစနေတင်းကနေကိုကဘာမှမလုပ်ဘူးဆိုရင်စနေတင်းနေသူကသူပိတ်တယ်အလုပ်ချိန်ကလည်းသူတက်မထားတဲ့အလုပ်ချိန်ရှိဒါတွေကြတော့ကိုမန်တကယ်ကိုအလုံးမှာဘယ်လိုမျိုးရှိမလဲဆိုတာပြင်ပေးရမယ်နော်အဲ့ဒါတွေကပြင်ပေးရမယ်ပြီးမှအဲ့ဒါပြောမယ်ပြင်ပြီးဒီဇတာရှိမယ် resource ရှိမယ်နော်အဲ့ဒါတွေပြီးတော့ column တွေထပ်ထည့်လို့ရတယ်ဆဲအကြောင်းရအဲ့ဆိုရင်စံပယ်နေနေဆိုလို့ရှိရင်ကျွန်တော်တို့ကအစ်စမဲကျွန်တော်လုပ်လို့မဲ့အကြောင်းရကIt's a man award excavation. You know, award excavation look there. The motion had go look, pime, sante me, lemuva. And some feeling, you know, look in a young yardy, where you know, ye twilight, counseling, you know, it's a mabel.အဲ့လိုရေးသွားလိုက်ဒါပေမဲ့ကျွန်တော်တို့ကကြအိစဲလူမျိုးပဲကျွန်တော်တို့ကဒီလိုဆွဲချလို့ရတယ်နော်ဒီလိုဖိပြီးတော့တရားနေဆွဲချလို့ရတယ်တမုံရှင်တရားနေပေါ်လဲဆွဲတင်လို့ရတယ်အိစဲတော့အပေါ်ဆွဲတင်လို့မရနော်အဲ့တခုဒါဆက်မယ်နော်ကွာကိုမနက်ကလှုပ်တဲ့ခေါင်းစဉ်လေးတွေကိုထည့်တယ်ကိုက advice excavation လုပ်မယ်ဆိုတာကခေါင်းစဉ်နေပဲ advice excavation ကဘယ်နည်းလုပ်မှလဲနော်ပြီးတော့ဘယ်နည်းစလုပ်မှလဲဆိုတာထက်သူ့ရဲ့အထဲမှာအကြောင်းအရာတွေရှိတယ်နော်အဲအထဲမှာအကြောင်းအရာတွေရှိတယ်ဆိုတော့အဲဒီ smell fooding ကိုအတွက်ကိုမြည်တူတာဘလောက်လဲ retaining wall ဘလောက်လဲဥမာ F1 မှာဆိုရင်ဘယ်နည်းလုပ်မှလဲဘယ်နည်းလုပ်မှလဲ F2 ကဘလောက်အဲ့လိုမျိုးပေးရမှာဒါကခေါင်းစဉ်ဆိုလို့ရှိရင် duration နဲ့ stand လုံးဝမပေးနော်တူတူကိုကရှာမှာဘယ်နည်းလဲဘလောက်လဲဆိုတော့ကိုကရှာခိုင်းမှာနော်ရှာခိုင်းမှာဖြစ်တဲ့အတွက်ခေါင်းစဉ်ဆိုလို့ရှိရင် duration နဲ့ stand လုံးဝမပေးနဲ့နော်သူကတကယ်လို့လို့တဲ့သူရဲ့အထက်အကြောင်းအရာတွေပဲ duration step ပေးရမယ်နော်ခေါင်းစဉ်သူက level တွေတကယ်လို့အထက်မှာရှိလာပြီဆိုတော့ level တွေခုလည်းရှိသည် level ကအခုညီးနေတယ်နော် level မခွဲရသေးဒါအဓိကပြောချင်တာကကိုမန်နဂယ်လို့တဲ့အကြောင်းအရာခေါင်းစဉ်လေးတွေကိုရေးချတာနော်ခေါင်းစဉ်လေးဖြစ်တဲ့အတွက် duration နဲ့ step ကိုကျွန်တော်တို့မပေးနော်ကျွန်တော်မပေးဒါဆိုရင် advice excavation ထဲမှာ fooding drop block ကျွန်တော်ဂျာထဲမှာထည့်ခြင်းနေဆိုရင်ဒီလိုအဲ A0 ကို select လုပ်မယ်ပြီးတော့ insert key ကို insert key ဆိုတာ keyboard ထဲက insert key ကိုနှိပ်လို့ရတယ်ဒါမှမဟုတ် right click insert task ကိုနှိပ်လဲရတယ်insert desk ကိုနှိပ်လို့ရတာ new desk အဲ့လိုမျိုးပေါ်နေလိမ့်မယ်နော်ဒါမှ insert ကိုနှိပ်လို့ရှင်ဘာမှစာသားမပေါ်ဘူး right click insert desk ကိုနှိပ်ခုနလို new desk တွေပေါ်နေတယ်တူတူပဲကြိုက်တာကိစ္စမရှိကိုထည့်ကျင်တာကို select လုပ် insert key ကိုနှိပ်လိုက်ဂျာထဲမှာကိုပါထည့်မှာ footing အတွက်ခေါင်းစဉ်မှာ footing ကိုကိုကလုပ်မှာ footing အများရှိတဲ့ခေါင်းစဉ်ပြန်ကွဲမယ်ခေါင်းစဉ်ဆိုလို့ရှင် duration နဲ့ step ကိုကျွန်တော်မပေးဘူး footing ထဲက instrument F1F1 ကိုကျွန်တော်ဆွဲချတယ် F1 ပဲဖြစ်တယ်နော် F1 ကိုဆွဲချတယ် F1 ပဲဖြစ်တယ် F2 သူကမတူသူ F1 F2 နော်သူက A0 လိုမျိုးမဟုတ်သူကကြတယ် F1 F2 F3 ဒါကိုဒါကြတကယ်လုံးမဲ့ဟာနော်ဒါတရားဖူတင်တွေကိုလုံးမဲ့ဖူတင်အမျိုးအစားထဲမှာအမျိုးအစားခွဲတွေရှိတယ်ဆိုရင်တော့ခေါင်းစဉ်တွေထက်ခွဲဝခွဲပြရမယ်။ဒါဆိုဒီကောင်ကခေါင်းစဉ်ဖြစ်တဲ့အတွက် duration step ကိုမပေးဘူး။ဒီကောင်ကအမှန်တကယ်လုံးမှာ F1 ကဘယ်နည်းလုံးမှာလဲ၊ဘယ်နည်းစလုံးမှာလဲ၊ F2 ကဘယ်လိုလုံးမှာလဲ၊ဘယ်နည်း duration step ပေးရမှာ။နော် duration step ပေးရမှာဖြစ်တဲ့အတွက်ဒီကောင်က duration step ပေးရမယ်။
နော် ASMN F1 ကိုကိုကတစ်ရက်လုံးမလား1ရိုက်ထည့်လိုက် 1D ကိုကနှစ်ရက်3ရက်လုံးမယ်ဆိုရင်3ရက်မြည်ဒူးတာ3ရက်ဆိုပြီးတော့သူရိုက်ထည့်ကဏ္ဍရိုက်ထည့်ယုံမယ်ဘယ်နည်းစလုံးမှလည်းပြရမယ်နော်သူက duration ကဘယ်လောက်လဲ step ကဘယ်လောက်လဲ duration နဲ့ step နဲ့ပြမယ်ကိုကကြတော့တကယ်လို့1 week တပတ် 1 weekအဲ့ဒါတပတ်စာဖြစ်သွားမယ်ဘလောက်ထိကြာချိန်နေဆိုဒီဘက်မှာလာပြီးတော့ကြည့်လို့ရတယ်နော်ဘယ်ကနေပဲထိဒါဆိုလို့ရှင်ကိုအလုပ်ထဲမှာကိုအမှန်တကယ်လုပ်တဲ့ဒိတ်ကိုပေးရမှာပေးရမှာဖြစ်တဲ့အတွက်ကုလရှိဆိုရှိကိုအခုလုပ်နေတာကဒီကွန်ပျူတာဒိတ်ပေါ်မှာလုပ်နေတယ်အဲ့ဒီမှာကွန်ပျူတာဒိတ်ကအောင်ဆုံးဘီနာလေးမှာနော်ဒီဘက်မှာမှဆိုလို့ရှင်2016ဘလောက်လဲဒါမှမဟုတ်2018ဘလောက်လဲဆိုရင်ရှိတဲ့ဒိတ်တွေပဲဖြစ်နေမယ်အဲ့ဆိုရင်one week hour 3 minutes format ရှိတဲ့ view project ထဲက chain working time project ထဲက chain working time chain working time ထဲမှာ working အလုပ်လုပ်တဲ့ရက်အဖြူရောင် non working အလုပ်ပိတ်တယ်ဒီမှာစနေနေ့တော့ပိတ်ထားတယ်ပြီးတော့ a day working hour เนาะပြီးတော့ဒီ33ရက်လမ်းကုန်တာရှိရတယ်လို့တခြားဟာရယ်เนาะ exception တွေရှိတယ်ဒါမဲ့သူကအလုပ်ချိန်မှာ programmer တစ်ဖက်ပါနေတာက working time for January 1 သူကကြာတော့8 to 12 1 to 5ဖြစ်နေတယ်ကိုယ့်ရဲ့ပြင်မှာကိုအမှန်တကယ်လုပ်တဲ့အလုပ်ချိန်ကဒီလိုမျိုးမဟုတ်ခဲ့ဘူးစီเนาะအလုပ်ချိန်တရားတွေပြင်ပေးရမယ်စနေနေ့ကိုပြင်ပေးရမယ်เนาะပြင်ပေးရမယ်ဆိုတော့အခုလက်ရှိတရက်နေ့က8 to 121 to 5 2ရက်နေ့လဲ8 to 12 1 to 5 to the four ဖြစ်နေမယ်စနေနေ့ပေးရဖြစ်နေမယ်ဒါစနေသူ့ကိုပြင်ကျင်တယ်နော်ပြင်ကျင်တယ်ဆိုတော့1 week ကိုရွေးမယ်ကိုကတီကန်က1 Monday to Friday အဖြူရအလုပ်လုပ်တဲ့ရက်ဖြစ်တယ်စနေနေ့ကိုပြင်ကျင်တယ်နော်ဒါမှမဟုတ်ပြင်ကျင်တယ်ဆိုသူ့ကိုဆက်လက်လုပ်နော်ကိုပြင်ကျင်တာဆက်လက်လုပ်ပြီးတော့ဒီမှာ1 week ထဲမှာ click 1 week ကို click ပြီးတော့ detail ကိုပြင်မယ်နော် one week ကိုကလေးဒီ day ကိုပြင်မယ်ဒီ day ကိုပြင်မှာက Monday Monday က Saturday working time Monday ဆိုရင်သူက working time လား non working time လားဒါမှမဟုတ် specific working time အချိန်ကဘယ်လောက်ကိုပေးခြင်းလဲကိုပေးခြင်းအချိန်ကိုဒီမှာရွေးပြင်ခြင်းလဲဆိုရင် specific working time ကိုရွေးမယ် from ဘယ်ကနေ8:00 9 9 to 12အမိုရှင်1 2 6ကိုကိုပြင်လို့ရနော်အချိန်တွေ3ဆိုင်ညဆိုင်ပါညာဆိုလဲဒီမှာတွားပြီးပြင်နေရတယ်ဒါဆို Monday လို့ပေးလိုက်တာ ਨੇ ဆိုတော့ तू က Monday လို့ပေးဆို Monday time every Monday ဒီ तू က9 to 12 1 to 5ဖြစ်သွားမယ် तू အချိန်က the fuck က8 to 12 1 to 5ဖြစ်နေမယ် okay နေလိုက်ဒါဆိုရင်ဒီမှာဒီ Monday က9 to 12 1 to 3 now the bad Monday ကလည်း9 to 12 1 to 5နောက်တစ်ပတ်သူက Monday dine ကဘာဖြစ်လဲဆိုတော့92 125ဖြစ်ပြီမြင်ပြီးတော့ Tuesday က Thursday Wednesday က8 to 12 125เนาะအပြင်ကျင်နဲ့ထပ်မံပြီးတော့ပြင်ပေးရမယ်မန် Monday ပြီးမှ Wednesday ပြင်ကျင်နေဆိုရင်တော့မှ9 to 12 1 to 6နော်အဲဆိုတရက်လိုက်ပြင်လိုက်တာနဲ့ဆိုရင်အလုပ်ချိန်တွေက Monday to Friday မှာတရက်ချင်းစီကိုအလုပ်ချိန်တစ်ခါတည်းပြင်ထားမယ်တရက်ပြင်တာနဲ့ဆိုတာ every ဖြစ်သွားမယ်နော်အကုန်လုံးပြင်သွားမယ်အဲ့လိုပြင်သွားတဲ့အခါကျလို့ရှင်ဒါ Monday to Friday ထားပါတော့ပြင်ပြီးသွားပြီစနေနေ့ကနေစနေကိုရွေးမယ်စနေသည်ဘာဖြစ်လဲဆိုတော့ non working အလုပ်ပိတ်နေတယ်အလုပ်ပိတ်နေဖြစ်တဲ့အတွက်ကိုကပြင်မှာဖြစ်တဲ့အတွက်ဒီ day တည်းမှာ Saturday ကိုရွေးမယ်Saturday ကိုရွေးမယ် Saturday က non working time ဖြစ်နေတယ် run ဆိုသူ့ကိုအချိန်ပြင်မယ်ကိုက network ဒါမှမဟုတ်ရှင်ရက်အပြည့်နော် network လောက်ကျင်နေဆိုတော့သူ့ကို specific working time မှာ9 to 12 ဒါ network ဆိုရင် network ဒါမှမဟုတ်ရှင်ရှိသေးတယ်ဆိုရင်တော့1 to ဘလောက်မှာ1 to 4အဲ့လိုပေးလိုက်တာ ਨੇ ဆိုလို့ရှင်စနေနေ့က92 124ဖြစ်သွားတယ်ဒါဆိုနောက်တစ်ပတ်စနေကလည်းအဲ့ဒီတိုင်းနောက်တစ်ပတ်စနေကလည်းအဲ့ဒီတိုင်း